ในโยมนะพี่โจเดี๋ยวเราพี่จะงายยังตามีพอนี่ยังเปลี่ยนใจนี่จะต้องยังเดี๋ยวมีวันสว่างโอ้แบบว่าคิดเศร้ามาไอ้ตัวเย็นลงย้อนยันนาเราตัวนี้ตัวก็อยู่ที่อันทวนเนี่ยตัวนี้จะชูตัวตัวมีကျန်ရတဲ့လူတွေတော့တဲ့ကျန်ရမှမှတွေ့ရတဲ့အတွက်ဝမ်းနေဝမ်းသာပါဟုတ်လားအလုံးအတွက်ဒီလိုပဲဖြစ်ပါတယ်တရားအများကြီးပြောနေတယ်အတိတ်ကိုပြန်ဆွတ်တယ်ဖြစ်နေပါကိုဇာနီနေမကောင်းတဲ့ချင်းကြောကြောတယ်ဘုံတဘုံနေပို့ဘုံမလဲဘုံနေရွတ်တော့ရုပ်မိတာနေဘုံတစ္ဆာနေတော့ဆိုတာပဲဒါပေမဲ့လို့တကွာလုံးထိနေပြီတကွာလုံးကြုံနေရတဲ့အချိန်မှာလွတ်တဲ့လူတွေနဲ့တက်သွားပြီမဲ့တော့မလွတ်တဲ့လူတွေနဲ့ဒီမှာနေမဟုတ်ပါဘူးမြန်မာနိုင်ငံနဲ့အများကြီးပါပဲဟုတ်လားနောင်လည်းပဲလောကကြီးထဲမှာနေနေတော့လောကသဘာဝတရားတွေပေါက်ပြန်လာတယ်ဒါတွေဟာနောက်ထပ်လူဘဝမှာဘဝတော့ဘာလေးကြုံရရဖို့မဲဆိုတာဘယ်သူမှလည်းမသိနိုင်ဘူးဟုတ်လားလောကထဲမှာနေတော့လောကနဲ့ဆန့်ကျင်လို့လည်းမရလောကအကြိုက်နဲ့လိုက်နေလို့လည်းမရတဲ့အခါမှာဘုံဘုံတို့ကနေနေထိုင်နေသေးတယ်နေတတ်ထိုင်တယ်လေးတွေရတာရင်တော့မရတဲ့လူနဲ့ဆိုင်သတ်သားပါပဲဟုတ်လားအကြောင်းထိုင်လျောင်နေတတ်ထိုင်တတ်အောင်ဒီကနေ့အလုံးအတွက်ဓမ္မဒါနမှာတရားလူပြီးခဲ့ပါမယ်အလုံးသိတဲ့နိုင်ခါတိုင်းဆိုရင်ဒီညမှာဘုံဘုံတို့ယနေ့ကျတရားပွဲကျင်းပတဲ့နေရာဖြစ်ပါလေဒီမိသားစုကဘုံဘုံကြွားတိုင်းယနေ့ကျတရားကျင်းပါဘုရောခေချီလေးရကျမကြီးချီလေးရနေဆုံးကပြီးတော့ပဲသူမှဆင်းလာမပြတ်လဲပူဇော်ခြင်းညတယ်နေဆုံးကပြီးတော့ပဲကိုယ်ရင်းနေတဲ့ဓမ္မမိတ်ဆွေလောက်ပဲတို့ကြတာကောင်းပါလေ။အဒီစီစဉ်လေးကိုတက်ကြအောင်။ကြောင်းနေနော်။အကြောင်းမြတ်စွာဘုရားမိန့်တဲ့ကာရာလင်းတဘုံနဲ့အာလုံးကိုတတိပိတရားလေးတဘုံကြီးမြတ်ပါမယ်။ဣဒရာဣဒနာဒိညာဣဒရာဣဒဇီဝိတံဣဒရံဣဒရံဩကတဝါဒီညတဝါဒီပံကိရာခမန္တိတောဣဒရံဣဒနာဒိညာဣဒရံဣဒဇီဝိတံဣဒရံဣဒရံဩညတဝါဒီပံကိရာခမန္တိတောဧကဝေပရိသန်လေးပါချက်သာချက်သမိတောတဏ္ဏဝါသင်တို့ပိုင်ဆိုင်ထားတဲ့စီဝါချမ်းသာမှန်သမျှတို့ဒီ၎င်းတဏ္ဏဝါသင်တို့ပိုင်ဆိုင်ထားတဲ့စပါးစားတဲ့ကောင်းမဲ့သီနံတို့ဒီ၎င်းဣဒရံဒီရှိမူတတ္တအာဖြင့်အလုံးကိုတို့တောင်းလပါပေ၏ဟိသေဇံထိုစကားမှန်လပါပေ၏ဣဒာယမသမိလောကေဤလူလောကလူဘဝကြီးတဲ့၌ဇီဝိတံမိအသက်ရှင်နေထိုင်ဝင်ရခြင်းသည်လည်းပဲဣဒရံသတ္တတို့တို့ခဏလေးအတွင်မှပင်သိဆုံးရပါပေ၏ဘေကဝေပရိသလေးပါချက်သာချက်သမိတို့ဗန္ဒီတော်အကောင်းအဆိုးအကြောင်းအကျိုးကိုခွဲကြားသိမြင်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်ဣဒရံတို့တောင်းနှင့်လူဘဝရဲ့တတ္တတို့တို့ခဏလေးကိုဣဒရတော်ငါရထားတဲ့လူဘဝဆိုတာခဏလေးပဲတတ္တတို့တို့လေးပါလာရဲ့လို့
ညတဝညာဖြင့်တင်တဲ့သဝေစင်ညပြည့်၍ဒီပံအဲ့ဒီဘဝတော်တော်ထဲမှာဖြင့်ဓမ္မဆိုတဲ့အလေးအောင်ကိုခရီးရာထာနေတိုင်းညတိုင်းအချိန်တိုင်းမှာကောင်းစွာမသွေးထွန်လင်းအပ္ပဘေတော့တည်း ဣဒရာဣဒနာဒိညာဣဒရာဣဒစီဝိတံဒီဒေသနာမှာမြတ်စွာဘုရားပေတဝတ္ထုမှာမိန့်ရခဲ့တဲ့ခါလာလေးဖြစ်ပါလေဒါကိုပဲဘုမောကအားလုံးကိုအရင်ဆုံးပြောချင်တာကဓမ္မအလင်းရောက်ထွန်းပြောင်းပါစေလို့ဒီကောင်းစဉ်လေးနဲ့ပြောချင်ပါလေပြောပါတယ်လေ ဓမ္မအလင်းရောက်ထွန်းပြောင်းပါစေဘာလို့ဒီလိုပြောတာလဲဆိုရင်ရသော်ဗျာဒီကာဓမ္မမိတ်ကြားတဲ့စကားသည်မြမလိုစကလုံးနဲ့ပြောရင်သုံးခုံးပဲပြောနေလို့ရပါတယ်ရသော်ဗျာနံပါတ်1ပြင်လိုက်ရှင်သာချက်သမီးတို့မင်းတို့ပိုင်ဆိုင်ခွင့်ရထားတဲ့အိုအိမ်တိုက်တာဆင်းရွှေငွေမော်တော်ကားစတဲ့ပိုင်ဆိုင်မှုတွေ အကြာကြီးပိုင်ဆိုင်ဝင်ရတာမဟုတ်ဘူးတဲ့ခဏလေးပဲတတန်းတူတူလေးပဲတခုံးပြောပါတယ်တို့အားလုံးပိုင်ဆိုင်ဖို့လို့ကိုယ့်ကိုခံယူထားတဲ့အရာတွေရှိလားမရှိလားကိုယ်ဒီအင်းနေရှိမဲတိုက်တာတွေရှိမဲမော်တော်ကားတွေရှိမဲစိန်တွေရွှေတွေတွေရှိမဲဟုတ်တယ်လူတိုင်းပဲမှာရှိကြတယ်ဒါငါဟာလို့တတ်မှတ်ထားတဲ့ပိုင်ဆိုင်မှုမှန်သမျှသည်တဲ့အကြာကြီးတယ်လားခဏလေးတဲ့ ခဏလေးပဲသင်္ကာရသဘောတရားရာရေမီမင်းကိုယ်သူမချင်မနေတဲ့အမွေကသာဆိုသမီးဆိုကြောင့်သူ့တဘာဝတိုင်းပျက်စီးသွားလို့ခဏလေးနဲ့ပုံခန်းပြောက်သွားတာလေရှိသလားအဲ့ဒါတွေကအကုန်လုံးပျက်စီးပြောက်သွားတာမဟုတ်ပေမဲ့လို့တဲ့ငါဟာငါဟာလို့စွဲနေတဲ့မိမိကိုယ်တိုင်ကဘဝကြီးတွေကနေအချိန်မရသေးဆုံးသွားနိုင်တဲ့အတွက်ကြောင့် ပိုင်ဆိုင်မှုဆိုတာဘလောက်ကြာမင်းငါဘလောက်ကြာကြာကြီးပိုင်သားမယ်လို့ပြောလို့ရတဲ့အရာရှိလားသမေပြည့်စုံတို့ဘက်ကတမျိုးမျိုးနဲ့ပြည့်စုံသွားတာမျိုးလည်းရှိနေသလိုဒီသမေဝတ္ထုပြည့်စုံတွေကိုငါဟာလို့ဆွဲနေတယ်မိမိရဲ့ယုံနာခန္ဓာကြီးကလည်းပဲအချိန်မရွေးပြည့်စုံသွားနိုင်တဲ့အတွက်ကြောင့်တဲ့တို့အားလုံးရဲ့ပိုင်ဆိုင်မှုဆိုတဲ့အရာအားလုံးဒီအကြာကြီးလားခဏလေး ခဏလေးတတတူတူလေးပဲတတတူတူဆိုတော့ဘလောက်တူတူလို့ပြောလို့ရလားမပြောဘူးဘာလို့မှပြောမရအဲ့ဒါစကားတခွန်းနောက်တစ်ခွန်းတော့ဒီအတိတ်ပဲပါမယ်ဒါကပြည့်စုံကျွယ်ဝတဲ့လူတွေနဲ့မပြည့်စုံသေးတဲ့လူတွေကိုခွဲခြားပြောပုံရတယ်နောက်တစ်ခွန်းကျတော့ဥမာတောင်ရဆိုင်ရတဲ့တရားလုံးလုံးငယ်ကြတဲ့တောင်သူဦးကြီးတွေပြောမှာပေါ့အေးစိနေရွှေတွေငွေတွေတိုက်တွေကားတွေမပိုင်မိမဲ့လို့မင်းတို့တွေစိုက်ပျိုးပြီးရထားတ
တဲ့တည်သေးဝလံအားလုံးဟာလည်းပဲတဲ့အကြာကြီးမဟုတ်ပါဘူးကွာတဲ့ခဏလေးပါပဲပိုင်ဆိုင်ဝေးရတဲ့တည်သေးဝလံတွေကပိုးတော့မပြောင်းဘူးလားတဘာဝပြင်းရန်ကြောင့်ပျက်စီးသွားတာရှိတယ်အပိုးထိုးလို့ပျက်စီးသွားတာရှိမယ်မိန်းကောင်လို့ပျက်စီးသွားတာရှိမယ်ဘုရားကပြောတယ်လို့အဲ့ဓာရီကပျက်စီးရင်ပျက်စီးမပျက်စီးရင်တော့အဲ့ဓာရီကိုပိုင်ဆိုင်တယ်လို့ခံယူထားတဲ့ယုံနာကလည်းအချိန်မီသေဆုံးသွားနိုင်တဲ့အတွက်ကြောင့်တည်သေးဝလံဘမ်းမအလုံးဟာလည်းပဲတတ်တန်းတို့တို့ခဏလေးပါပဲဟုတ်လားမဟုတ်လားဘုရားကလည်းဘုံဘုံအမိနဲ့စကားပြောတော့ဒီလာကနီးအတိပြောလာစောစောကဘုံဘုံမကြွလာခင်တော့အားနဲ့ဘိုးဦးမှာပုံတိုင်းရှိတော့မိုးလေရောတော့နတ်တင်ဆိုင်လိုက်นั่นนี่ยาจามาเนี่ยฉีนี่ก้องเนี่ยเสียแล้วเนี่ยโหตะคอกอีเปลี่ยนตัวพ้องเปลี่ยนมาละกินนี่เว้ย3ปัดละอีเปลี่ยนละพี่တော့อะกุตะคอกเปลี่ยนตัวတော့อะเมโนตั้นนี่ยาดุขะเว้ยเสียแล้วนี่จะปุไล่ตัวมูอ่ะไม่ยั่วกูเนี่ยอ๋องูโลนี่ดิเออเปล่าจริงๆนะตะบาวาเตียยี้เนี่ยดอด้วยพี่เนี่ยได้เฉยซะซะก็บอกเลยตั้มแม่ဖြစ်เนี่ยโอเอ็งไดดาสิ่งที่ชูดีงวยดีป่ายเนี่ยดูเนี่ยป่ายใส่หมู่หาแล้วตะตั้นขณะนี้เป็นအရာမျိုးတွေမပိုင်မဲလို့တောင်းနေရသည်လင်းနေနဲ့လုံးလို့စပါးပဲပြောင်းနှံဝါနဲ့နေတဲ့တောင်းသူတွေလည်းပဲ
သူတို့ရဲ့ပိုင်ဆိုင်မှုကပိုတော်မှပြန်သေးတယ်ခဏလေးတတ်တန်းတူတူလေးပဲဟုတ်လားမဟုတ်လားအဲ့တော့မြတ်စွာဘုရားဒီစကားတစ်ခုကိုပြောပြီးတော့နောက်ထပ် confirm ပေါ့ထပ်ပြီးခိုင်တော့အောင်ဟာပြောလိုက်တဲ့သူရင်ဟိသေဇံငါဘုရားရှင်ကိုတော်မြတ်မိန်ကြားတဲ့ဒီစကားကအမှန်ပါပဲဣဒာယိမသမေလောကေဣလူလောကလူဘဝကြီးတဲ့၌ဇေဝိတံပြီးအသက်ရှင်နေထိုင်ခွင့်ရခြင်းဆိုတာလည်းပဲဣတရံအလုံးကိုတူတောင်းလာပါပြီ။ဘာမှမဆမ်းပါဘူးကွာတဲ့မင်းတို့ပိုင်ဆိုင်ခွင့်ရတာလေအဲ့ဒီစိန်နေဆွေတွေငွေတွေတိုင်တွေကားတွေအစဘာပဲပြောင်းနှံဝါစတဲ့အစိုးတအချောင်းတရဏပစ္စည်းဘာပဲပြောပြောကွာတဲ့အကုန်လုံးဟာမင်းတို့ကိုယ်တိုင်ပင်ရှားထားတာပဲရှားထားတဲ့မင်းတို့ရထားတဲ့ယုတ်နံခန္ဓာကြီးတောင်မှလူဘဝနေရာမှာအကြာကြီးမဟုတ်ပါဘူးတဲ့အိတ်တရတန်တန်းတူတူခဏလေးပါပဲဟုတ်လားမဟုတ်လားအဲ့တန်တန်းတူတူတောင်မှစောစောကဘုံဘုံပြောသလိုဘလောက်တူတူလို့သတ်မှတ်လို့ရပိုင်ဆိုင်မှုတွေကိုမစဉ်းစားနဲ့ကို့လူဘဝတန်တန်းကိုပဲကြီးလိုက်အခုကိုဗစ်ဆိုတဲ့ကာလမှာဘုံဘုံတို့တစ်ခက်ကိုတန်ဝေကယူမယ်ဆိုရင်ကြောက်စရာကောင်းလိုက်တာပြည်တွင်းမှာရောအခုပြည်ပမှာရှိတဲ့ဘုံဘုံတို့ရဲ့မိတ်ဆွေအားလုံးရဲ့ကြားထဲမှာအာဘသူတို့တော့ခံလဲရတယ်မတည်ုံမဲအာဘသူတို့တည်သွားတယ်ဗျာဘုံဘုံတို့ဆိုလို့ချင်းအဲ့ဒီရက်ကစောစောပိုင်းမှာမလောက်တော့လေကျောင်းရဲ့အပွဲစီထုံးတာတိုင်းကျောင်းတကာတွေတရားရောက်ဆုံးသွားရင်မိသားစုတွေဆုံးသွားရင်ဒါအလုံးသိအောင်ကြီးညာပေးတဲ့အနေနဲ့အာဓမ္မသံဝေကရမိပါကြောင်းတယောက်ထည့်လိုက်တယ်။အာနောက်တယောက်ထည့်လိုက်တယ်။သုံးယောက်နဲ့တည်းမထည့်နဲ့တော့ဒီတိုင်းဆိုရင်ဒီတို့တရင်းကြီးကမကောင်းလဲမကောင်းသံဝေကမရပဲထိတ်နံကုန်နေပဲ။နောက်ပိုင်းထည့်တော့မထည့်နိုင်ဘူး။ဘာဖြစ်လဲ။တယောက်တော့ဆုံးသွားပြီ။တယောက်တော့ဆုံးသွားပြီ။ကျောင်းရဲ့တရားတော်ကအတိုင်းဝိုင်းနေရဒီပွဲမှာလင်းကားရှိအောင်ကျောင်းရဲ့အမဂန်တကားကြီးပါသွားကြတယ်ဤတွင်မှာလည်းအဲ့လိုကြံရတယ်လို့ပြိပတ်မှာလည်းဘယ်သူတော့ဘယ်နိုင်ငံဘယ်သူတော့ဆုံးသွားလို့လဲဘယ်သူကတော့ဆုံးတော့မဆုံးတော့တော့ခံလိုက်ရတယ်တရေမျိုးစုံဘုံဘုံတို့ကြားမနေဘူးလားကြားနေရတယ်ဒါကြောင့်လူဘဝနေရတာသတ္တန်တို့တို့ခဏလေးပါပဲဆိုတာတော့အဲ့ဒီခဏလေးဒီဘလောက်ခဏလေးလို့ limit ရှိရတာဘုံဘုံအရင်တော့ပြောပါလေအသက်အနာချိန်အခါစော့ရာလာကတိဤတော့ပိုင်းချဤငါးပါးအများလူမသိကိုယ့်အသက်ဘလောက်မှတည်ရမယ်လို့ကြိုသိတဲ့လူရှိလားကိုယ်ပဲလို့အနာယောဂမျိုးနဲ့တည်ရမယ်လို့ကြိုသိတဲ့လူရှိလားဘယ်ချိန်ကဘယ်နည်းရမှတည်ရမယ်လို့ကြိုသိတဲ့လူရှိလားမရှိုံနဲ့မဟုတ်ဘူးတည်သွားရင်ကိုယ့်ရုပ်အလောင်းကြီးဘယ်နိုင်ငံကဘယ်သုံးတန်မှာဆွန့်ရမယ်ဆိုတာရကြိုသိလားမသိဘူးအဲ့အရာတွေမသိုံတွေကိုသိပြီးဘေဘဝသွားရမယ်ဆိုတော့သိလားမသိဘူးအဲ့မသိရင်းနေတယ်မှာနံပါတ်၁ဘေအသက်ဘေအချိန်ကမှာဘေနေရာမှာသိရမှာမသိဘူးဆိုတဲ့အတိုင်းပဲဘုံဘုံတို့ရဲ့လူဘဝနေရာမှာခဏလေးသတ္တတူတူလေးပါပဲလို့ပြောလိုက်တဲ့အဲ့ဒီသတ္တတူတူလေးဟာဘေအချိန်လို့ limit မရှိတဲ့အတွက်အချိန်မရွေးသေးမဲ့ဘေဘုံဘုံတို့အားလုံးကြုံနေတာမကြုံဘူးကျွန်တိုင်းလေအခုလိုယောဂဆိုကတ်ဆိုးကြီးတွေမထင်မှပဲပေါ်လာအလွန်တိုးတက်တဲ့စိပညာမှာတကယ်ကမ္ဘာထိတန်းနိုင်ငံဖြစ်တဲ့အမေရိကန်လိုနိုင်ငံတော်မှာဂျမဟိပညာဘက်ကထိုးတက်ပြီပဲလို့လူတွေရဲ့နိုင်ငံမှုမရှိလို့လူတွေရဲ့နိုင်ငံမှုရှိပြန်တယ်လေကုသမှုတွေရတယ်စံတော်ဝါးနဲ့စရရလို့ဆိုပြီးတော့ဒီလိုနိုင်ငံမျိုးတော်သိရှိပြီးတည်သွားတဲ့အဆင့်အထိဒီလိုကယောဂကြီးကြာလာတဲ့အခါမှာဘုံဘုံတို့ရဲ့အချင်းမွေးတည်မယ်ပြီးအပြည့်ကျုံနေလိမ့်မယ်နော်အပြည့်ကျုံနေရတယ်လို့မြတ်စွာဘုရားမင်းတဲ့ဒီစကားနေမှာတကယ်ကိုလောကထဲမှာတရားလေးကိုအာရုံပြုပြီးတော့ဆင်ញင်နိုင်ရင်တကယ်ကိုမှန်ပြီးမှန်တဲ့သဘောတွေတွေ့မလားတွေ့တယ်ဒါကြောင့်မြတ်စွာဘုရားဒီစကားလေးသုံးခုတတိပေးလိုက်တာချက်သားချက်သမီးတို့တဲ့မင်းတို့ရထားတဲ့ပိုင်ဆိုင်တဲ့လို့သတ်မှတ်ထားတဲ့အိုအင်းတိုင်းတာတွေစိတ်နေရွှေတွေမော်တော်ကားတွေစားတဲ့ပိုင်ဆိုင်မှုပစ္စည်းတွေကလည်းပဲခဏလေးပဲတဲ့အဲ့ဒီအရာဝတ္ထုတွေကသူ့သဘာဝအတိုင်းပျက်စီးသွားလို့လည်းပဲခဏလေးနဲ့ပုံသွားနေသလိုအဲ့ဒီပိုင်ဆိုင်မှုတွေကိုငါဟာလို့ဆွေးနေတဲ့မင်းတို့ရထားတဲ့ယုံနံတရားကြီးကလည်းပဲအချိန်မရွေးသေးတဲ့ဘီးနဲ့ကြုံနိုင်တဲ့အတွက်ကြောင့်တခုဟာဆုံးခါသွားရင်ပိုင်ဆိုင်မှုဆိုတာခဏလေးဆိုတာရှင်းရှင်းကြီးတွေ့ရပါလိမ့်မယ်မတွေ့နိုင်ဘူး
စဘာပဲမြောင်းတော်ဝါစားတဲ့အစွန်တက်ဖြစ်တဲ့တိတိဝလံပမန်တွေဒီနေပဲပိုင်ဆိုင်မှုတွေကိုသမ္မတတဲ့ယုံနာခန္ဓာကြီးကလည်းအချိန်မရွေးတည်သွားနိုင်လို့ပျက်စီးသွားနိုင်သလိုအဲ့ဒီသဘာဝတရားရဲ့ဓမ္မခန္ဓာနဲ့အရာဝတ္ထုတွေကလည်းပဲအချိန်မရွေးပျက်စီးနိုင်တဲ့အတွက်ကြောင့်မင်းတို့ရဲ့ဘဝမှာပိုင်ဆိုင်ခွင့်ရတယ်ဆိုတာလည်းပဲခန္ဓာလေးပါပဲစကားနှခေါနောက်ဆုံးစကားသုံးကြတော့အေးအဲ့ဒါဘာမှမဆန်းဘူးလေအဲ့ဒီသမေအရာတွေကိုတက်ရှိအရာတွေကိုပိုင်ဆိုင်အောင်ရှာဖွေထားတဲ့မင်းတို့ရဲ့ယာသားတဲ့ဇီဝိတိန်တရီဆိုတဲ့အတ္တဒီပင်လည်းအချိန်မရွေးသေးသွားနိုင်တဲ့အတွက်ကြောင့်လူဘဝနေရတဲ့ဆိုရင်တတန်းပြည့်နေရပါမှာ80 90လောက်ပဲဒါတတန်းကျော်သွားပြီဒါကြောင့်တတန်းပြည့်တော့မနေရဘဲနဲ့ငငယ်ရွယ်ရွယ်နဲ့ပဲဆုံးပါသွားတာလीမရှိဘူးလားအေးမပြောချင်ပေမဲ့လို့ထည့်ပြောရင်ဒါအာလုံးတည်တဲ့အတိုင်းကိုစံနေသည်ဟုတ်တယ်မလားဒါအလုံးစည်းဝါးရှာလို့ကောင်းတဲ့အရွယ်အလုံးဘဝအတွက်ကြိုးစားလို့ကောင်းတဲ့အရွယ်မှာပဲဒါမထင်မပင်းနဲ့ပါသွားတယ်ပြောချင်တာကအရာအားလုံးဟာအကြာကြီးသာခဏလေးခဏလေးဒါပဲလို့အဲ့ခဏလေးဆိုတဲ့သဘောတရားသည်ဗုဒ္ဓဘာသာဝင်ဖြစ်ကြတဲ့ဆရာတော်တွေတော်တော်များများဟောလို့ကြားမှုတွေသိမှုတွေစာရိပတ်လို့ကြားမှုတွေသိမှုတွေတရားတွေပဲလို့ကြားဘူးလေသိဘူးလေတဲ့သို့တော်နေပင်အဲ့ဒီဘောမှာတတိကကတ်ထားတာများလားလွတ်နေတာများလားလွတ်နေတာများတယ်လွတ်နေတဲ့အခါကျတော့ဘောကလောကရံနဲ့ဂျုံလိုက်ပြီကျန်တဲ့သောင်းဝင်အစင်မပြေတဲ့ဂျုံလဲဆိုရင်သူကဖြည့်ရှင်းနေတယ်စိတ်ဆင်းရဲတာလို့လို့ရှိမယ်တေရင်တရားနဲ့တရားရောက်ဂျုံသွားပြီဆိုတဲ့အခါကျတော့အဲ့ဒီလောကရံကအလုံးကိုနှိမ့်ဆက်တဲ့တန်ရက်မပေါ်လွင်ဘူးပေါ်လို့နေတရားအလုံးကိုမြတ်စွာဘုရားမိန်ကြားတဲ့ဒီစကားလေးသုံးခုနဲ့ပဲအရင်ဆုံးတတိပေးပါတယ်။ပိုင်ဆိုင်မှုစည်းဝါချမ်းသာတွေတည်တည်ဝလာပန်းပန်တရားအကြာကြီးသာခဏတည်းအဲ့ဒါတွေကိုရအောင်ရှာထားတဲ့မိမိရဲ့ယုံနာခန္ဓာကလည်းအကြာကြီးသာခဏတည်းခဏလေးပဲကျမ်းမာရေးအလုံးကောင်းမှ90 80လောက်ဒါတော့ဒီလိုနိုင်ငံမျိုးမှာကျမ်းမာရေးကိုအပြည့်စောင့်ရှောက်တဲ့နိုင်ငံမျိုးမှာတော့မှကိုယ်တိုင်ဝိုင်းတွေကပဲငငယ်ရွယ်နဲ့ဆုံးသွားတဲ့လူတွေမရှိဘူးလားရှိတယ်ဘလောက်ပဲစိတ်ပညာတွေနဲ့ဉာဏ်ပညာတွေနဲ့ကိုကိုတည်ခြင်းတရားကတတ်တန်းကုန်သွားပြီဓမ္မမွေကန်ကုန်သွားပြီဆိုရင်ဘာမှလုံးလုံးမရဘူးရသေးလားမရပါဘူးပြတော့ဒါရီကတကယ်တမ်းကတော့တန်ရောစင်နဲ့ကြည့်ရင်ဆန်းတယ်လို့ရှိပေမဲ့လို့မြတ်စွာဘုရားရဲ့ဓမ္မနဲ့ကြည့်ရင်ဆန်းရတာဆန်းပါဘူးဆန်းမှုဒါပဲလို့မဆန်းတာကိုပဲတို့တွေအဆန်းအဖြစ်နဲ့ပဲဒီလောကဓာတ်ချက်ကြောင့်ပင်ပင်ပန်းပန်းမခံစားရဘူးလားခံစားရတာဘုံဘုံလို့ဆိုလို့ရှင်လေမနေ့ကမိုးလင်းမှာကိုကြောက်တယ်မိုးလင်းလိုက်တာနဲ့ဘုံရေညာတော့ဘယ်သူတော့သွားပြီအပင်မတော့ဘယ်လိုဖြစ်လို့ကိုယ်နဲ့တိတဲ့လူတွေဆိုရင်ရှောက်ကြတော့အေးဟာလို့ကြားနေရပါပဲစိတ်ကိုမနေ့နောက်ဆုံးဆိုရင်ဘုံဆိုရင်ဘလောက်ဒီပွဲမှာခံစားရလဲဆိုရင်ကိုကလည်းရှင်းပြရင်ငငယ်ရွယ်စိတ်တက်ပြလဲတိတ်ဖို့တော့ဒီလောကဓာတ်ကြီးကြုံတာများတယ်ဖုံဖုံကိုကဘာအင်းမှာဘွဲရအောင်ကဘာအင်းနဲ့ဘွဲပြီးတော့အိန္ဒိယမှာဘွဲနေရအောင်ထောက်မှန်းခဲ့တယ်ဒီမွေးစားအမေလောက်အာကူရတဲ့အသက်20ဆင်းဆောင်းလျှောက်ခဲ့ရာမကြီးတယောက်ဒီမှာအရင်တယောက်ဒီမှာအရင်တယောက်အိမ်အောင်ကြရတဲ့အကိုကြီးနဲ့အမကြီးနဲ့ရတယ်ညီနဲ့ညီမနဲ့ရတယ်ဒီမှာအရင်တယောက်နဲ့ညီကိုအရင်တယောက်ရတယ်ဘိုးဘေးဆိုတော့ကိုလည်းမထွက်ရင်လည်းဘေးမမထွက်ဆင်းအောင်ပေါ်တယ်ဖယ်ပါနဲ့သပီးဆရာကဘုံဘုံမိရဘုံဆိုတော့သူကငငယ်တဲ့ဦးစင်းပဲခေါ်တာဟိုသူအသက်20သူတို့ရှိမှကြီးတာဦးစင်းလာသူတို့နဲ့မနေဘူးဦးစင်းလာအနားမှာယူပြီးအဲ့ဘိုင်ဘိုင်နဲ့မယူနဲ့ဟောသူကပြောနေတာသူကတော့သူခံစားကြတယ်ပြောတာကိုကလည်းဒီဘက်ကထွက်လို့မရဘူးစိတ်တော်တော်ပင်ပန်းတာပဲပြင်းတယ်အဲ့လိုပြောရင်လည်းပဲတိနေပြီဘုံဘုံကအချိန်ကတော့နန်းနဲ့သူတို့လိုလာတဲ့အကောင်လုံးတွေပို့ပေးကားအလိုအဲ့ဒီတော့တတိကောင်းကောင်းနဲ့ကားတယ်ကားငားတဲ့ကားအငားလိုက်တဲ့ကားဆရာလေးနဲ့ဘယ်မှာဝယ်ပြီးပါဘောင်တော့ပို့ပြီးပါဈေးတွေပဲဘက်ကနေတော့ဘယ်မှာဘောင်ဝယ်ဘယ်ဟိုတော့ပို့ပြီးပါနဲ့အဲ့လိုပဲတဆင်ခိုင်းနေတယ်တတိကောင်းလေးအဲ့တော့ချင်းနီယာတိတန်တဲ့ကျတော့တခါလေအဲ့ဒီနေဘုံဘုံတိတယ်ဘာမှတော့မှစိတ်တဲ့အာယုမထားတော့ရွတ်ဖတ်ဘုရားရှိခိုးရွတ်ဖတ်ပြီးခရင်ကလဲနေအရာငယ်မရဲ့ဒီမလုံးလေးလေဘစ်ကောတွေတွေ့တယ်အင်းမတင်နေတော့ပြောနေတော့ပြောနေပြီဘုံမွေးနေတဲ့မမတော့သွားပြီအင်းမ
ငါသိတယ်လို့ငါကြားလို့မယ်ဆိုတာသိလို့ငါဆောက်ထောက်တည်လို့ရအောင်ငါအေးအေးချမ်းချမ်းလေးဒီမှာခဏလေးတတိလေးကပ်ပြီးနေနေတာအနောက်15ရက်ရှိတော့တကမမကြီးမမလေးတော့ပြန်ပြီ15ရက်ပြန်မှာပဲတွက်ကြည့်ဟုတ်လားယောက်ျားတကမိကျော်တဲ့တင်းလေးကိုကိုစနီးတဲ့တင်းလေးကြားနေမိကျော်လည်းနတ်အားပြီးသူ့ရာအားပြီးနေရတာကိုရင်ထဲမှာလည်းပူလောင်ပြီးဘလောင်ဆုံနေရတာပြောကြည့်နေတာဒီလိုအချိန်မျိုးမှာဘုံဘုံတို့သည်သူ့လည်းမကန်းနိုင်ကို့လည်းမကန်းနိုင်ဒီလိုလောကနာမျိုးကြီးနဲ့ကြုံရတဲ့အခါမှာတဲ့အတိတွေတတိတွေများလွတ်သွားပြီဆိုရင်ဒါကြီးတွေကမကြီးတွေမပြောနဲ့ဖုံဖုံတို့တော့ပါလေဖုံဖုံတို့ဆိုတာကအများကြီးတွေတက္ကသမားတွေရဲ့တည်အမျိုးဆုံးကြပြီတော့အဲ့မှာအောက်ဆီဂျင်အလှူကလည်းလှုံနေတော့အာယူသွားတဲ့ဒူနာမနည်းရဒူနာတော့ဆုံးသွားအောင်အိုးပြန်ပို့လိုက်ပြီအမလေးတော့မဆုံးသေးဘူးဒါဓာတွေပဲချားနေရတယ်ခင်ဗျအမလေးတော်ရုံတယုံလေးတတိတာလွတ်နေယူတော့ပါเราပြောရင်တော့ဒီလောကနာမျိုးကြီးကဘုံဘုံတို့လည်းကြုံတယ်အားလုံးလည်းကြုံတယ်သို့တော့ဘုံဘုံတို့ကအဲ့ဒီအချိန်မှာအများနဲ့ဆက်သွယ်ပြီးလုပ်နေတဲ့ကုသိုလ်လုပ်ငန်းလည်းရှိတယ်။အာကြားရတာကြားရတာကောင်းသွားတာဒီကြားလိုက်ဝမ်းသာလိုက်အတည်သောပြီးကြားလိုက်စိတ်မကောင်းဖြစ်လိုက်နဲ့။ဦးနောက်ဆုံးဘုံဘုံမှာကုနာပြောစီးအောင်တတ်လိုက်ရတာ။ဒီမှာတယ်လီဖုန်းလေးတအားပြောတော့ခေါင်းကဝိတ်တည်ညိပြီးတော့ခေါင်းလေးခန္ဓာကိုယ်တစ်ချောင်းကျင်ပြီးကြိုက်လာတဲ့အခါမဖြစ်တော့ဆိုပြီးတော့စီးအောင်ပြေးရတာ။အဲ့တော့ပြောနေတာအဲ့ဒီမှာဒီလောကနာမျိုးတွေစီပြီးသွားပြီလို့မအောင်မိပါနဲ့ဘဝကြီးထဲမှာအသက်ရှင်ထင်ရှားရှိနေဘဝထဲမှာနေနေတဲ့လူအားလုံးဒီလောကကြီးကဖောက်ပြန်လာတဲ့လောကသဘာဝဓမ္မဒီလိုတရားမျိုးတွေစီနောင်နဲ့ကြုံရနိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားပြင်းနဲ့အခုပြောမဲ့စကားလေးဟာသိပြီးတော့ယဉ်ကြည့်ပါလေဟုတ်လားပန္ဒီလောကဆိုအကြောင်းအကျိုးကိုခွဲခြားသိမြင်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်ဟောအကောင်းကိုလည်းခွင့်ကြသည်တယ်အဆိုးကိုလည်းခွင့်ကြသည်တယ်အကြောင်းကိုလည်းခွင့်ကြသည်တယ်အကျိုးကိုလည်းခွင့်ကြသည်တယ်ဆိုရင်အဲ့ဒါပညာရှိပုဂ္ဂိုလ်ဗာဏိတော်အကောင်းဆိုအကြောင်းအကျိုးကိုခွင့်ကြသည်ဖြင့်ပညာရှင်ဖြစ်တဲ့ပုဂ္ဂိုလ်သည်ဣတရံမိမိယထာနဲ့လူဝါတတံဒုဒုနိကိုဣတရတော်ငါယထာနဲ့လူဝါဆိုတာခဏလေးပဲတတံဒုဒုလေးပါလားရဲ့လို့ယတဝဉာဏ်ဖြင့်ထင်တင်သဝင်ဆင်ញင်ပြီ၍အကောင်းအဆိုးအကြောင်းကျိုးကိုခွင့်ကြားသိမြင်တဲ့ပညာရှင်ပုဂ္ဂိုလ်ကြတော့တဲ့တည်သွားပြီမဲ့လောကရန်တန်ကြတော့သူတော်ထိတော်ပြီဒုတော်ပဲတော့လာမလင်းစသည်ဖြင့်ဘာပြန်တွေ့လဲ။အော်သူအာလုံးရတာတဲ့လူဘဝတတန်းဆိုတာခဏလေးပါလားခဏလေးပါလားအချိန်မရွေးတည်မဲ့ပြီးငါတို့တွေကြုံနိုင်တယ်ကြုံနိုင်တယ်လို့အချင်းမရေသီနိုင်နဲ့သီချင်းတရားကိုညံထဲမှာအမြဲတမ်းတတိကံပြီးတော့သူလည်းအချင်းမရေသီနိုင်သူတို့သီသွားပြီးငါလည်းအချင်းမရေသီနိုင်နဲ့သီနိုင်တယ်လို့ညံထဲမှာအမြဲတမ်းဆင်မြင်နေတယ်အဲ့ဒါလေးတွေကိုယ့်ဘဝအတွက်ထောက်တရားမရနိုင်ဘူးလားပြီးကြောင်မရနိုင်ဘူးလားမရပါဘူးခိုးစံဒီလဲခန္ဓာ၅ပါးယောဂတရားရသွားတော့ယောဂတမျိုးမျိုးနဲ့တော့တချင်ချင်းမဖြစ်ပါနဲ့ဒီမှာပဲသူသေးသွားတဲ့အတွက်ကိုယ်ရင်ထဲမှာတန်ရုံးစင်တန်ကြတော့ခံရခတ်လို့ငိုဝင်ငိုပါငိုပင်မဲ့လို့တတိမလွတ်နေတဲ့အော်သူလဲခန္ဓာ၅ပါးယုံနာတရားဆိုတော့အခုမထင်မပန်းနဲ့ယောဂါဆိုကဆွေးနဲ့သေသွားပြီဟိုငါလည်းပဲကြံခဲ့တယ်ဆိုလို့ငါလည်းပဲအချိန်မှမသိဘူးငါလည်းခန္ဓာ၅ပါးယုံနာတရားရှိတော့အချိန်မရဖောက်ပြန်လာနိုင်တယ်ဖောက်ပြန်ရင်ငါတို့လည်းပြည့်တည်ရင်တရားကြုံရမှာပဲဆိုတာဒီကိုတတိလေးနဲ့ပြန်ကတ်လိုက်ဝမ်းနေကြရပြီမဲ့လို့ငါဘာလို့ရမလဲဆိုတာလေအတိတ်လေးရတော့ဝင်မလာဘူးလားဝင်ပါပါဘုရားအဲ့ဒီမှာမြတ်စွာဘုရားပြောတာပဲပြောပြောနေဣန္ဒရတောငါယသာတဲ့လူဘဝဆိုတာတတန်တို့တို့ခဏလေးပါလာရေလို့ညတဝဉာဏ်ဖြင့်ထင်တဲ့သဝေစင်ញင်ပြီ၍ဒီပံအဲ့ဒီဘဝတို့တို့နဲ့မှာတော့ဓမ္မဆိုတဲ့အလင်းရောင်ကိုကိရာထာမိတိုင်းညာတိုင်းအချိန်တိုင်းမှာကောင်းစွာမသွေးထွန်းလင်းအပ်ပါ၏အဲ့ဒီမှာနောက်ဆုံးစကားလေးကအဲ့လိုဆင်ញင်မိအောင်ဆင်ញင်နဲ့ဆင်ញင်ပြီးအောင်နဲ့ရပ်မထားနဲ့အဲ့ဒီအချိန်မရင်သေးနိုင်တဲ့ဘဝကြီးထဲမှာငါဓမ္မဆိုတဲ့အလင်းလေးတော့အကူတည်းကထွန်းညှိထားမှဖြစ်မယ်လို့တတိလေးကပ်ပြီးတော့လက်တွေ့ဓမ္မအလင်းထွန်းလင်းအောင်လုပ်ပါအချိန်မရေသေးသွားနိုင်တဲ့ဒီခန္ဓာကိုယ်ကြီးထဲမှာဘာအလင်းတွေထွန်းလာမလဲဓမ္မအလင်းတွေထွန်းကြည့်ထားဖို့လိုတယ်အခုပဲကြည့်လိုက်လေ
နေခင်းကြီးတော့မဖုံးတော့ပြီးအလဲထောင်းလိုက်တော့အကုန်လုံးလင်းလင်းရှင်းရှင်းမမြင်အောင်လားအလင်းရဲ့တန်ဖိုးသည်ကြည်လာမကြည်လားအေးလောကအလင်းသည်လည်းမှောင်နေတဲ့အရာကိုလင်းပြီးတော့မြင်အောင်အကုန်လုံးကိုပြန်လိုက်တယ်လို့ပဲအဲ့ဒီလောကအမှောင်ကိုခွင်းပြီးတော့ဟောဒီမိကအလင်းဆောင်ပြီးထာထက်အစာပေါင်းများစွာနဲ့အမှောင်ခွင်းတဲ့အလင်းသည်ဟောဒီနှလုံးသားထဲမှာတိထားတဲ့ကြင့်ထားတဲ့ဓမ္မအလင်းသည်တဲ့တို့အားလုံးအတွက်အမြဲတမ်းအမှောင်ခွင့်ပြီးတော့အလင်းပေးတဲ့အထက်မှာအမြင့်ဆုံးပါပဲလို့လားမလို့လားအေးအနည်းချုပ်ရင်ရှေးကမြတ်စွာဘုရားကအကြောင်းတရားတွေပြသွားတယ်အကျိုးတရားတွေပြသွားတယ်ဟေးမင်းတို့ရာထားတဲ့ပိုင်ဆိုင်မှုတွေခဏလေးပဲနော်အေးမင်းတို့ရာထားတဲ့အသက်အလည်းခဏလေးပဲအကြာကြီးနေရမှာမဟုတ်ဘူးနှစ်တရားပြန်သိသွားမှာဒီတိုင်းချင်းမနေနဲ့အဲ့ဒါလေးကိုငါခဏခဏကိုယ်တိုင်ဆင်ခြင်ငါအချိန်မရွေးသိနေတဲ့အချိန်မရွေးသိနေတယ်လို့တတိကဆင်ခြင်ပြီးအဲ့ဒီယုံနံခန္ဓာထဲမှာပဲရှိနေတဲ့ဓမ္မဆိုတဲ့အလင်းကိုမင်းတို့ကြိုတင်ပြီးတော့ထွန်းကြည့်တာတဲ့ကြိုတင်ပြီးတော့ထွန်းကြည့်တာဘာဖြစ်လို့လဲဆိုရင်ဘဝလောကရန်အမှောင်နေနဲ့ကြုံရင်တန်တရာအမှောင်ခရင်ဖြတ်တိုင်းအဲ့နှလုံးသားထဲမှာလင်းအောင်ထွန်းကြည့်ထားတဲ့ဓမ္မအလင်းကသာကိုယ့်ကိုလမ်းမှပေါ်မှာနေတတ်အောင်သွားတတ်အောင်ဖြေတတ်အောင်သိတတ်အောင်စောင့်ရှောက်ပေးလိမ့်မယ်ဟုတ်ပြီလားဒါဆိုရင်သူအားလုံးတရားနာပဲတင်ပြောကြည့်ပါလေလေဓမ္မအလေးအောင်ထွန်းပြောင်းပါစေတဲ့ပြောဓမ္မအလေးအောင်ထွန်းပြောင်းပါစေဘယ်အလေးဘလောက်လင်းတာမလင်းတာအတာထားဟောဒီမှာတရားစင်ပြီးဒီနိုင်ငံဥပမာပေးလို့သိကောင်းတာတရားစင်ပြီးအမြဲတမ်းလာလားမလားမလာပါဘူးခင်ဗျအမြဲတမ်းလာပဲလို့မိကလုံးပိတ်တယ်ဒီအလင်းရလားမရပါဘူးအလင်းရတော့မရှိဘူးလားရှိရပါမိကလာနေတယ်သူ့တမန်တော်မိရှိနေပေမဲ့လို့မိကလုံးဖွဲ့မှလင်းတယ်လို့ပဲတဲ့အခုလည်းပဲတို့မှာယသဝဗျံဟောတာတဲ့ဓမ္မဆိုတဲ့တရားတွေကလောကကြီးထဲမှာဒီကနေ့ခေတ်ကအလွန်လွယ်ဒီနိုင်ငံမှာအလွန်လွယ်အင်တာနက်တစ်ချက်နှိပ်လိုက်ရင်ကြိုက်တဲ့ဆရာတော်ကိုတထိုင်နဲ့တထိုင်နဲ့ choice လုပ်ပြီးနားလို့မရဘူးလားရတယ်ဒါမဲ့လို့မိကလုံးပိတ်ထားသလိုမျိုးမဖွင့်မချင်းအဲ့တရားကကိုယ်ခေါင်းထဲမှာအလင်းရပါဘူးရပါဘူးအဲ့တော့ဓမ္မကတော့ရှိနေလားမရှိနေလားရှိပါဘူးမဖွင့်ရင်လင်းမလားမလင်းပါဘူးအေးဒါကြောင့်မိဘလောက်လာနေဒီမိကလုံးဖွင့်မှာမိအလင်းရဲ့အကျိုးကိုရတယ်လို့ပဲဓမ္မတရားတွေလောကထဲမှာဘလောက်ပဲရှိရှိတဲ့ဒီဓမ္မဆိုတဲ့အလင်းကိုကိုယ်ကိုယ်တိုင်ကမိကလို့ဖွင့်တယ်လို့ပဲထုံးကြီးကျင်တဲ့စိတ်နာကြားလို့တဲ့စိတ်ကြင်ပွားလို့တဲ့စိတ်မရှိသေးဘူးဆိုရင်အဲ့ဒီဓမ္မအလင်းကိုယ်ထဲမှာထုံးလင်းမှာဓမ္မအလင်းမထုံးလင်းမှုဆိုရင်မိကိုပြန်သွားကြည့်လိုက်မိကလို့မဖွင့်မင်းနဲ့မှောင်ကြီးထဲမှာသွားရင်ကိုယ်နဲ့လည်းတိုက်နိုင်ဒီအလေးနဲ့တိုက်နိုင်ဖိုင်ကလေးနဲ့လင်းနိုင်အန္တရာယ်တွေမကြည့်ဘူးလားကြည့်ပါတယ်ဒီတိုင်းပဲတဲ့ဓမ္မအလင်းမထုံးညှိဘူးဆိုရင်ငရေလည်းကြနိုင်တယ်သိစံလည်းဖြစ်နိုင်တယ်ပိတ္တလည်းဖြစ်နိုင်တယ်အသူတကယ်လည်းဖြစ်နိုင်တယ်အိုးဘယ်လိုဘယ်လိုမှမပြောလို့မဆုံးနိုင်တဲ့အကုသိုလ်ရဲ့အကျိုးတွေကိုယ်စီမှာရောက်လာနိုင်လားမရောက်နိုင်လားရောက်လာနိုင်တယ်ဒါကြောင့်လောကဥပမာကိုမြတ်စွာဘုရားပေးတဲ့ဒါကြောင့်တဲ့ကြောင့်ဒီပံဓမ္မဆိုတဲ့အလင်းရောင်ကိုတဲ့ကိရာထမင်းတို့နေတိုင်းညာတိုင်းထွန်းညပါဓမ္မဆိုတဲ့အလင်းရောင်ကိုဘယ်လိုထွန်းအောင်ဒီတိုင်းညာတိုင်းထောမာတဲ့ဘုံဘုံဟိုကနေဒီကိုတယ်လီဖုန်းနဲ့ပြောတော့အဲ့ဒါမပြောဘူးလားဟေးဒါကြောင့်ကြောက်ကြောက်ဘုံဘုံအဲ့ရက်တည်းကဒီတိုင်းဘုံပြောပြတယ်ကိုဇန်ဒီမဆုံးမရောကိုဇန်ဒီဆုံးမိတဲ့ချင်းအခုလည်းပဲပြောချင်တာကြောက်ကြောက်လို့ခေါ်ပြီပဲအားလုံးနဲ့ဒီတရားနဲ့မဆိုင်ဘူးလားဆိုင်ပါဘူးဒါအားလုံးကြုံနေတဲ့အရာတွေဘုံဘုံကိုယ်နဲ့ကြုံရမယ့်အရာတွေဖြစ်တဲ့အတွက်ကြောင့်တို့စီမကြုံခင်တဲ့ကအခုတည်းကဘဝထဲမှာဓမ္မအလေးရောက်နေတာကြုံထွန်းထားမယ်ဆိုရင်ဓမ္မအလင်းလေးရှိပြီဆိုရင်ကိုဟောဒီဘဝကြီးမှာနေတဲ့အချိန်မှလည်းပဲဒီအလင်းကပေးလိုက်တဲ့အသိဉာဏ်ကြောင့်လောကကြီးမှာနေတတ်သူတယောက်ဖြစ်နိုင်တာမဖြစ်နိုင်ဖြစ်နိုင်တာပေါ့ဓမ္မရဲ့တန်တဘောကနှလုံးသားမှာအေးအောင်မြတ်အောင်ခိုင်အောင်လာကျင့်ထားရင်အမြဲတမ်းကြုံနိုင်တဲ့လူတွေနဲ့အမြဲတမ်းဆက်ဆံနေတဲ့ဘဝမှာဟုတ်တယ်မလားစီဝါရေးပါစေလာဘောအလာဘောလူချင်းတာတွေရတဲ့အခါမရတဲ့အခါမှာဩဓမ္မအလင်းထွန်းထားတဲ့လူနဲ့ဓမ္မအလင်းကွယ်နေတဲ့လူမတူဘူးဓမ္မအလင်းရှိတဲ့လူဩလူချင်းတာတွေရတဲ့အေးဒီနေ့တော့တို့တွေညာသာသုံးပါးခွန်ကျေးဇူးနဲ့ညာနဲ့ဝိရိယနဲ့ပေါင်းလိုက်တဲ့ဖြစ်တဲ့ရတဲ့
အမယာဘူးဆိုအဲဒီနေ့တော့တို့အကြောင်းကမစင်မပြူမယာဘူးရဲ့နေတတ်သွားတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီလောဘဒုစင်တာမယာလို့ဖြစ်ကျင်တာမဖြစ်ရတော့ဒေါသတွေနဲ့ပင်ပန်းနေတဲ့လူတွေအများကြီးပဲဟုတ်လားမဟုတ်လားအဲလောကကြီးထဲမှာခုတို့မြန်မာလူမျိုးတွေထဲမှာအဲ့လောဘဖြစ်ကျင်တာမဖြစ်ရတော့ဒေါသတွေနဲ့ပင်ပန်းနေတဲ့လူတွေမရှိဘူးလားရှိပါတယ်အခုချိန်မှာမများဘူးလားဒါလောက်ဆိုသဘောပေါက်ဟုတ်တယ်မဟုတ်ပင်ပန်းတာကိုလည်းအပြစ်မပြောဘူးတို့ရတာဒီမရလို့ဒေါသဖြစ်တော့လေအပြစ်မပြောဘူးသို့တော်လည်းပဲဖြည့်စည်းရပျောက်နေတဲ့အခါပင်မနာကြီးကမကြောက်ဘူးကြားလာတော့တခါတခါမှသူများကိုကိုလိုချင်တဲ့တိုင်းမဖြစ်လို့ပင်မနဲ့စိတ်ကိုအသာသာကိုယ်စိတ်တောင်မှကိုယ်ရုပ်ကအကုန်လုံးလိုက်နိုင်တာကိုယ်စိတ်နဲ့ဖြစ်နေတာကိုယ်ရုပ်ကအကုန်လုံးလိုက်နိုင်တာကိုယ်ရုပ်ကဖြစ်နေတာကိုယ်စိတ်ကအကုန်လုံးသိခံနိုင်တာအေးအလားတခါတခါမှာဘုံဘုံတော့ဖြည့်စည်ပြောင်းမသွားနဲ့ဘုဒ္ဓဆင်သဘာဝအရလောဘကိုဖြစ်ခြင်းနဲ့မဖြစ်ရလို့စီးပွားရေးမှာပညာရေးမှာယာတုကိုယ်စိတ်မှာအခုနိုင်ငံရေးမှာကိုဖြစ်ခြင်းနဲ့မဖြစ်ရလို့ဒေါသဖြစ်တာကိုဘုံဘုံတော့အပြစ်မပြောဘူးဒါပေမဲ့ဒီဒေါသကြီးကိုတိတ်ကြအောင်ဝေးထားရင်ဘယ်သူပင်မနေလဲကိုယ်ပဲပင်မနေတာပေါ့မဖြစ်တတ်လို့မတတ်တာလေးအမတတ်တာလေးပင်မနေကိုဖြစ်နေတဲ့လူကဘာမှမသိဘူးဘာမှမသိကိုတယောက်တည်းဒေါသနဲ့ပင်မနေအဲ့တော့ဘာဖြစ်ပြီလဲ။အော်။သူတို့လည်းပဲဒီလိုပဲငါတို့ကလုံရင်လုံရင်လည်းပဲတပြည့်ပြည့်သေသွားမှသူလည်းဘယ်ကျင်ဒီမှမသိဘူး။ငါလည်းပဲခိုင်းရင်ခိုင်းနဲ့တည်ရမှာဘယ်ကျင်ဒီမှမသိဘူး။အဲ့တော့ဘယ်ကျင်ဒီမှမသိတဲ့ဘဝကြီးတော့ငါဘဝကြီးဒီလောဘဒေါသတန်ကြန်နေပဲငါအဆုံးရှုံးမခံတော့ဘူး။နောက်ဆုံးဘယ်လိုရင်အုံမလီငါစိတ်တော့ငါရုပ်ကိုအကုန်လုံးမလိုက်နိုင်ဘူး။ငါရုပ်တော့ငါစိတ်အကုန်လုံးမလိုက်နိုင်ဘူး။ तू ကငါဖြစ်ကျင်လို့ငါလုံးကျင်လို့ဘယ်လိုလုပ်ဖြစ်နိုင်မလဲလို့ဖြေလိုက်ရင်လုံးလုံးစေတော့ဘုသူတတ်တာပါအဲ့ဒါပဲဒါကြောင့်ဓမ္မအသိနဲ့နေတတ်လိုက်လုံးလုံးစေကိုချမ်းသာအောင်နေတတ်သွားတယ်ဟုတ်ပြီလားအဲ့ဒါပါလဲဆိုမှောင်နေတဲ့ကိုယ့်ရဲ့အသိဉာဏ်ဘောကဘုံနေတဲ့ကိုယ့်ရဲ့စိတ်ဓာတ်ကိုအလင်းလေးဖွင့်ပေးတာလည်းအတူတူပဲဒါမှဟိုပြောတယ်ကိုယ်ရင်းနေပြောတယ်ရောယမန်နိုင်ငံတော့ဘုံဘုံရင်းကိုယ်လုံးတဲ့ကိုတရားနာခြင်းမရအောင်နာဖို့မနာဘူးဒီမှာကျတော့အင်တာနက်ကကောင်းတော့ဘုံနဲ့ကာမဝိုင်းနဲ့တရားနာအိမ်မလို့တရားနာဒီရောက်မှတရားတွေနာပြစ်တာဒီအဲ့ဒါတရားနာလိုက်တော့လို့ဟာကျိုးရဟာတယ်တရားနာတော့တော်တော်တိတာပြီးတော့နေတတ်သွားတယ်တော်တော်နေတတ်သွားတယ်ဒါဒီလိုပဲဖြစ်ရအဲ့တော့ပြောချင်တာကကြွကြွရင်တရားတွေများများနာဒီနိုင်ငံကတရားခုနပြောဆိုဘယ်ဆရာတော်လေးနာမည်ရိုက်လိုက်တယ်အင်တာနက်ကစက်ကပင်ထွက်မလာဘူးမလေးပတိတကုဆရာတော်နာမလားပါကျုံဆရာတော်နာမလားမစည်းမဝေးဆရာတော်နာမလားအဘေဆရာတော်နာမကြိုက်တဲ့ဆရာတော်နာနာမည်ရိုက်လိုက်တာနဲ့ထွက်လာတဲ့တော့အဲ့ဒီအတိန်ဆုံးလို့ထင်ရတဲ့တရားတော်မှာနာတဲ့တရားတော်မှာမတိသေးတာလေးသိသွားတယ်သိတာလေးရှင်းသွားတယ်ဟုတ်လားမဟုတ်လားရှင်းသွားလိုက်တာနဲ့တန်တရားတွေကင်းမသွားဘူးလားဟာဒါဒီလိုပဲဒါကငါငါငါဒီလိုထင်တာဟုတ်လို့ပဲဒီလိုပဲဆိုသိသွားတယ်တန်တရားတွေကင်းသွားပြီဆိုတော့ချင်းကိုယ့်ရဲ့အယူဝါဒတွေလည်းဖြောင့်မှန်သွားလိမ့်မယ်။အဲ့ကြတော့ဘာဖြစ်သွားလဲ။နေတတ်တဲ့တရားလေးတွေ။ဟော။ဘယ်ဆရာတော်ကဘယ်လိုဟောတာလဲ။အေးဟုတ်သားပဲဒီလိုဖြစ်လာတယ်။မနေ့ကပဲဆွန်ကတ်တော်ပြုံပြုံကပြောတယ်။တပည့်တော်ကထွားတတ်ကြည့်တယ်တဲ့။တပည့်တော်ဝတ်စီပွားစီပြောတယ်။တပည့်တော်ကဘာကြီးရတဲ့။စိတ်မဆိုးဘူးတဲ့။ဘာလုပ်လဲဆိုရင်လည်းဟိုတယ်လီဖုန်းနဲ့ပါကျုပ်တရားလေးဖွင့်ပြီးတော့ဒီရောက်လာပြီးတော့ခြာထားပြီးနေဟုတ်တယ်ဒီသားအမှန်ပဲတယောက်ကဒေါသဖြစ်နေနောက်ကတယောက်ကတော့ဒေါသဆွတ်တယ်လို့ဆိုရင်အဆင်မပြေဘူးအဲ့တော့ तू လွတ်နေတဲ့တတိလေးကိုတရားလေးဖွင့်ပြီးခြာပြီးတယ် तू တရားနာနေတော့အော်ဟုတ်ပြီဒေါသအပြင်ငါသိသွားပြီဆို तू လဲတော့သူရက်သွားနေပြီပြောချင်တာကဓမ္မအလင်းထွန်းကြီးပါဆိုတာမြတ်စွာဘုရားကတော့ကိုယ်ညာသားရဲ့ယုံတရားနာတရားကိုဝိပဿနာရှုမှတ်ပွားများတဲ့အဆင့်အထိလွတ်ဖို့ပြောတာဟုတ်တော့အဲ့ဒီအဆင့်ကြီးမရောက်သေးရင်တော့ပထမခြေလမ်းအနေနဲ့တရားများများနာပြီးတဲ့အကျင့်လေးတွေဝေဖို့မလိုဘူး။ဒါကလည်းဘုမို့ဆိုနာတဲ့ဘုမို့ကလည်းဆရာတော်အစုံတရားနာတယ်နောက်ဆုံးဟိုကြီးစရာဟောတဲ့ဘုန်းကြီးဆိုလည်းအိုးသူကြီးတော့သူကြီးစရာပြောတဲ့ကိုလည်းနာဖို့တော့ကြီးရတာပဲကြီးစရာဟောတဲ့ဘုန်းကြီးလည်းဘုမို့ကနာတာ။ဒီနိုင်ငံမှာဘုမို့လည်းအားနေအင်တာနက်ကကောင်းတယ်ဟဲ့ကျွန်တော်ဘယ်ဆရာတော်ဖွင့်လဲဆိုရင်ဘုမို့နာတာပဲ။ဘာဖြစ်လဲလဲကိုတိထားတဲ့အတိနည်းဟာကိုယ့်ဟာကိုဒါဟာငါတော်တော်တက်နေလို့တွက်လို့မရဘူးဒီစာတပုတ်ကိုပဲဘုံဘုံကဒီတိုင်းယူဆလိုက်တယ်အခုဒီတရားပဲဆိုတော့ဘုံဘုံကဒီတိုင်းယူဆပြီးခေါ်တယ်အ
အတိတကိုဆရာတော်ကြီးဆိုတော့ဘလို့ယူဆပြီးတော့ဘလို့ဟောပြောကြတယ်ဟောမလဲအပါတော်ကြီးဆိုဘလို့ဟောပြောကြတယ်ဟောမလဲဘယ်ဆရာတော်ဆိုဘလို့ဟောမလဲဒါဘုံမိုးတော့လည်းပဲနားတွေဖွင့်ထားမျက်စိတွေဖွင့်ထားဘာဖြစ်လဲဒီထဲမှာကိုယ်သိတဲ့အတိတဲ့နောက်တက်ဒီတဲ့ကြီးကြီးမြင့်မြတ်တဲ့အတိတိရလာရင်ကိုယ်လည်းအတိတိုးသားတယ်လို့သူများဟောလည်းပြန်ဟောပြမယ်ရတယ်ဟုတ်တယ်မဟုတ်လားဒါကြောင့်ပြောချင်တာကအားလုံးကိုဒီနေ့အနည်းချုပ်ပြောရရင်ဘဝထဲမှာဓမ္မအလင်းရောင်ထွန်းမြောက်ပါစေတဲ့အဲ့ဒီဓမ္မအလင်းရောင်ဒီဘလောက်အထိတန်ဖိုးရှိလဲဆိုရင်ဥပမာလေးပြောလိုက်မယ်မှောင်နေမယ်ဗျာမှောင်တဲ့အရာတွေမှာမိခလုတ်ကြီးမဖွင့်ဘူးဆိုရင်တော့တယ်လီဖုန်းလေးနဲ့ဖွင့်တယ်လီဖုန်းကပြတဲ့အလင်းလောက်တော့ကိုယ့်အတွက်ဒီအေလီယာတော့ချစ်ချင်သေးမရဘူးလားဟောတယ်လီဖုန်းအလင်းဒီတယ်လီဖုန်းအလင်းနဲ့လိုက်တဲ့နေရာလေးတော့ဒီနေရာမှာရှင်းအောင်ပြနိုင်လိမ့်မယ်အာဒီလိုမှမဟုတ်ပဲနဲ့တယ်လီဖုန်းအလင်းတော့မလိုချင်ဘူးမိကလုံးလည်းမပွင့်ချင်ဘူးလက်နေတမီးနဲ့ထိုးမယ်ဆိုရင်လက်နေတမီးသူ့လည်းပုံလင်းနေတော့သူဒီပုံပြီးတော့ခြေနဲ့အမြင်ကြည့်ချင်တော့ခံပြရတယ်အာမိကလုံးပဲဖွင့်လိုက်တော့ပါတော့မယ်ဆိုတော့တစ်ခါလုံးဝုံနဲ့လင်းသွားတဲ့အလင်းလေးရတယ်ဒီတိုင်းပဲဓမ္မကိုကိုကဘဝထဲမှာထည့်ပြီးအလင်းရောင်ထုံးပြီးဆိုရင်တချို့ကဘုန်းကြီးနေခေါ်လာတော့ခေါ်တာဘုန်းတော်ကဟိုဘဝနဲ့ကိုလှုပ်ရှားနေရတယ်ဘယ်လိုလုပ်ပြီးတော့ဒီတရားတွေလိုက်လုံးနေမလို့ဘူးမလို့ဘူးမလုံနိုင်လုံနိုင်တယ်လို့လုံတယ်ဆိုရင်တယ်လီဖုန်းအလင်းလေးလောက်နဲ့တူတဲ့ဓမ္မအလင်းတေချာပေါက်အလုံထဲမှာလည်းတခြင်းမဖွင့်မယ်နဲ့တရားဖွင့်ပြီးတော့နာရင်အဲ့ဒီတရားကပြီးတဲ့အတိတ်ကြီးကိုမှအများကြီးမရဘူး။ဟာတရားဆိုတာကခုနပြောဆိုမတိတာနေတည်သွားတယ်တိတာနေရှင်းသွားတယ်ရှင်းသွားတော့တန်တရားနေကင်းသွားတာပဲအဲ့ကြတော့ဘာလို့ဟာတရားနားလိုက်တာတော့ချိုးများတာပဲလို့ခေါက်ကိုတိတိုင်းအဒီဆရာတော်ဟိုဆရာတော်လည်းနားလည်အောင်အဖေရနဲ့ပတ်သက်တဲ့ဂုဏ်တော်စွာလေးတရားနဲ့ပတ်သက်တဲ့ဂုဏ်တော်စွာလေးသံဃာနဲ့ဆက်တဲ့ဂုဏ်တော်စွာလေးအမိဘရဲ့ကျေးဇူးဆက်မိဘကျေးဇူးနဲ့ဆက်တဲ့ဂုဏ်တော်စွာလေးဆရာသမားနဲ့ဆက်တဲ့ဂုဏ်အိုးအဲ့ဒါလေးများတိချတိသွားပြီဆိုရင်လူဟာအများကြီးနေတက်ထိုင်တတ်မှုမှာပြောင်းလဲသွားတယ်။ဒါကြောင့်တယ်လီဖုန်းတော့အလင်းလေးဆိုအထင်မသေးနဲ့တဲ့တယ်လီဖုန်းတော့အလင်းကလည်းပဲသူ့ရဲ့ညီငွေးရှိသလောက်တော့ကိုယ့်ကိုအလင်းပြနေလို့ပဲတရားနာတာဘာအလို့ရှိမှလဲဘာအကျိုးရမှလဲသူမအောင်မင်းနဲ့တရားနာတာလည်းပဲစောစောကပြောတယ်ကိုမရသေးတဲ့မတိသေးတဲ့အတိဒူးတွေရတာဖြစ်တဲ့အတွက်ကြောင့်ဓမ္မအလင်းကိုဘဝထဲမှာထွန်းကြီးတဲ့အခါမှာအမြင့်ဆုံးကြီးကိုမရောက်နိုင်နေတော့အဆဆုံးခြေလှမ်းဖြစ်တဲ့တရားနာတာတရားစာပေတွေဖတ်ပြီးတော့စိတ်ကိုထွက်ပေါက်ရှာတဲ့အကျင့်လေးနဲ့စတင်ပြီးတော့ထွန်းလင်းဖို့မလိုဘူးကျောကျောတရားတွေနားပြလားနိုင်ရမယ်နော်ဟုတ်ပြီလားဘုံဘုံတို့တရားမမဟုတ်ဘူးဆရာတော်တရားတော်တော်များများတွေ့ရင်တွေ့တဲ့တရားနာဟုတ်ပြီလားအခုနောက်ဘုံဘုံပြောတယ်ဘုံဘုံတော်မှာဆရာတော်ကြီးတွေတရားနာဆိုတခါတလေကြပြင်းရင်ရရတဲ့အဲ့ဆရာတော်ကြီးရတယ်ကွာအဲ့ဆရာတော်တရားလေးဖွင့်သားဆိုကိုယ့်အကိုအထိုင်းရင်တခါတလေကြအော်သူပြောတတ်တယ်ကငါဆိုရင်ဒီနေရာအဲ့ဒါကြီးပြားမပြောတတ်ဘူးကိုယ့်အကိုပြန်အောင်မဲ့နီးရလိုက်တယ်အဲ့တော့ပြောချင်တာကဓမ္မအလင်းကိုထွန်းကြည့်တဲ့အခါမှာနာတဲ့တရားဖတ်တဲ့တရားတွေနဲ့ထွန်းကြည့်လို့ရပါအာအဲ့ဒီရနေမှာထွန်းကြီးတို့ရလဲတဲ့အခါကျတော့ဒီထဲမှာဆရာတော်တွေဟောလာပြီးဒါနဟောဘလို့ပြုရင်ကုသိုလ်ကအကျိုးပေါ်ရတယ်ဒီလိုပြုမှဒီလိုအကျိုးကရတယ်အသီလဟောဘလို့ဆောက်ပြီးကျင့်သွင်းရင်သီလအကျိုးကဘလို့ရတယ်တမတဘာဝနာကိုလက်တွေ့ပွားရင်ဘလို့ရတယ်ဝိပဿနာမှတ်ရင်ဘလို့ရတယ်ဆိုတော့အကျိုးအကျိုးတွေမပါဘူးပါတဲ့အခါကျတော့အဲ့ဒီမှာဒါနတွေပြုပြစ်တာလေပြုတတ်တာလေအကျိုးရှိရှိနဲ့ဒါနကိုလှူတတ်တာလေတိလာကိုဖြူအောင်ကျင့်တဲ့နေရာမှာအကျိုးရှိရှိနဲ့ဆောင်းပြီးကျင့်သုံးတတ်လာတယ်။အဲတော့ကို့မှာဒီနိုင်ငံမှာအလုပ်တွေကြားတဲ့ကမအားမနဲ့လုပ်တဲ့အခါမှာလုပ်တဲ့လောက်ကုသိုလ်လေးဒီအရင်လုံးကမတိတာနဲ့စာရင်တိပြီးတော့လုပ်တဲ့အတွက်ကြောင့်အကျိုးများလားမများလား။များပါဗျာ။များတယ်များတယ်လက်တွေ့လုပ်ကြည့်။ဒါနာပြုတဲ့အကျိုးကိုသင်ချာမတိခင်ကပြုလာနေအခုသင်ချာတိပြီးပြုတဲ့အကျိုးတူပလား။တူပါဗျာ။တိလာဆောင်းပြီးတဲ့အကျိုးတိကျမတိပဲနဲ့ခန္ဓာနန္ဒမတိပဲနဲ့ပြုလိုက်တဲ့သီလအကျိုးကခန္ဓာနန္ဒတိပြီးတော့ရလိုက်တဲ့သီလအကျိုးနဲ့တူမလားတူပါဘူးကျန်တာမပြောနဲ့ပီတိတော့တူပီတိတော့မတူအရင်တော့သီလအကျိုးကိုမသိခင်တော့သူများစောင့်တည်လို့စောင့်တည်လိုက်တယ်သူများကျင့်လို့ရတယ်ဘာမှမသိဘူးအမနခင်ဥပုပ်ထွက်သွားရင်အာငါဒီဥပုပ်တော့ရတယ်ဒီလောက်ပဲအာအဲ့လိုမှမဟုတ်ပဲနဲ့အကျိုးတရားကိုသိပြီးတော့စောင့်တည်ကျင့်သုံးလိုက်တယ်အကြပြီဘာပဲပြောပြောဒီရသလောက်ဒီတိုင်းအကုသို့အကျိုးရတော့ငါခံစားမွင့်ရလိုက်ပြီငါတို့အထောက်မှလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတို့အထောက်မှတော့ဖြစ်သွားပြီတော့ကျင့်တတ်တဲ့ပီတိကမတူတော့အဲအဲ့ဒီကနေလက်တွေ့ကျင့်သုံးလိုက်တဲ့အထက်မှာဘုဒ္ဓကပြောတယ်တစင်းပြီးတစင်းမြင့်တဲ့ကုသိုလ်တွေတမထဘာဝနာဟောသူကြတော့နာကြားတဲ့အစင်မဟုတ်တော့ဘူးလက်တွေ့
ဒါနာပြုတဲ့အကျင့်သီလစောင့်တည်တဲ့အကျင့်အခုသမထဘာဝနာပွားများတဲ့အကျင့်ပဋ္ဌာန်းတရားမှန်မှန်ယူတဲ့အကျင့်တွေမွေးတက်လာပြီးပရိတရားမှန်မှန်ယူတဲ့အကျင့်တွေမွေးလာပြီးအကုံတော်ဆွတ်ဆွတ်မြင့်မြင့်ပွားပြီးတော့စိတ်တွေကဒီတရားထဲမှာပဲငြိမ်းချမ်းငြိမ်သက်သွားတဲ့ရင့်ကျက်တဲ့သမာဓိပြင်းမဟုတ်တော့မှအခိုက်အတန့်ငြိမ်သွားတဲ့သမာဓိမျိုးရောက်အောင်တဲ့ဓမ္မအလင်းအောင်ထွန်းနိုင်ပြီဆိုရင်တော့အဲ့ဒီပီတိကပီတိနဲ့ရင့်မသွားတော့ပတ္တိကိုယ်ရင်းစိတ်တွေပါပူလောင်နေတာတွေပြောင်းပြီးတော့အေးချမ်းသွားတယ်ဥပမာပေါ့ပဋ္ဌာန်းတရားလေးများဆွင်ပြီးတော့ရွတ်လာတယ်ကိုယ်ကလည်းပဲပီပီရောမောပဲနဲ့မြတ်စွာဘုရားကိုပူဇော်တယ်ဆိုဘုရားစီမံစိတ်ကိုအာရုံပေါ်ပြီးအရှင်ဘုရားကိုတပည့်တော်ပဋ္ဌာန်းတရားနဲ့ပူဇော်နေပါလေဆိုတဲ့စိတ်လေးနဲ့စိတ်ကလည်းဘုရားစီမံပဲပူထားပဋ္ဌာန်းတရားကိုလည်းယွန်းဒီယွန်းဒီဘုရားနဲ့ကိုယ်နဲ့မြောက်တဲ့ဘုရားရှိမှကိုကဟိုဆရာရှိမှစာပြန်နေတဲ့တပည့်တရားလိုဘုရားရှိမှပူဇော်ရင်းနဲ့ယွန်းနေတဲ့စိတ်လေးမှာကြာလာပြီးကြာလာပြီးဘုရားနဲ့ကိုယ်နဲ့မြောက်ပြည့်ရှိတယ်လို့ထင်လာတော့အထီးတမာဒီလေးမြည်လာပြီးဆိုရင်စိတ်တရားဘယ်မှမထွက်တော့အဲ့မှာကိုယ်စိတ်ကဒီထဲမှာပဲကြီးနူးပြီးတော့ကြီးနူးနေတဲ့ပီပိကပတ္တိအဲ့ဒီအချိန်မှာကိုယ့်ဟာကိုယ်ပဲစမ်းသပ်ကြည့်လိုက်ရုပ်တရားလေးအေးချမ်းတယ်စိတ်တရားနဲ့အေးချမ်းတယ်ပီတိကနေတဆင့်တက်လာတဲ့ရုပ်တွေစိတ်တွေအေးချမ်းတဲ့ပတ္တိတက်လာပြီဆိုရင်ပီတိပတ္တိဟောလားဒုက္ခစိတ်တွေရုပ်တွေအေးချမ်းတော့ဒုက္ခဆိုတဲ့ကိုယ်စိတ်ချမ်းသာခြင်းဆိုတာကအဲ့ဒီမှာရသွားပြီဘုရားမရသေးဘူးဘုရားမပြောသေးဘူးကိုယ့်ကိုတရားလဲကျင့်တယ်ဟာအေးချမ်းလိုက်တာငါစိတ်တွေအခုချိန်မှာစောစောပူလာလေးလောင်လာလေးဘာမှမရှိတော့ခြင်းပေါ့အေးချမ်းလိုက်တာဒီဒီအေးချမ်းမှုတွေဒကမာကြီးတွေဆိုရင်ဒကာကြီးတွေကိုချစ်နေဆိုရင်ဒကာအင်းငါဒကာကြီးကိုမယောက်ချောင်းတော့ငါဒီဟာလေးကိုလုခဲဦးမှာပဲကိုချစ်တဲ့သူပေါ့အမေဆိုရင်အမေကိုဒီလိုလေးလုခဲဦးမှာပဲအဖေဆိုရင်ဒီလိုအဖေလုခဲဦးမှာပဲအာသာသမီးဆိုရင်ငါသာသမီးတွေပြောဦးမှာပဲအကိုမိတ်ဆွေတကယ်ရင်းနေတယ်ပူလောင်နေတယ်အင်းသူ့ကိုငါဒါလေးပြောရင်တော့သူလည်းအေးချမ်းမှာပဲစသည်ဖြင့်ကိုယ်တိုင်ရလိုက်တဲ့တင့်တတ်တဲ့ပီတိကိုယ်ဆိုင်ရလိုက်တဲ့အေးချမ်းတဲ့ပတ္တတိကိုယ်တိုင်ရလိုက်တဲ့အေးချမ်းတဲ့ဒုက္ခဆိုတဲ့ကိုယ်စိတ်ချမ်းသာခြင်းလေးတွေကိုယ်တိုင်လည်းခံစားလိုက်ရတယ်လို့သူများကိုယ်တိုင်ပြောချင်ပြီးရင်တော့အထီးအဲ့ဒီအရာသာသိလာနိုင်မယ်အဲ့ဒါကြတော့ဘာလဲဆိုရင်ပဋ္ဌာန်းတရားကိုစနစ်တကျယွတ်တာမျိုးပရိတရားကိုစနစ်တကျယွတ်တာမျိုးဂုဏ်တော်ကိုစနစ်တကျပွားတာမျိုးတိချာလေးကိုပူဇော်တဲ့အနေနဲ့ပွားတာဖြစ်ဖြစ်တမာတိတီအောင်ပွားတာပဲဖြစ်ဖြစ်အဲ့ဒီစိတ်တက်အဲ့ဒီအလုံးနဲ့သာပေါင်းမိသွားရင်နဲ့အဲ့ဒီထွန်းလင်းလိုက်တဲ့ဓမ္မအလင်းရောက်သည်ကိုယ်နှလုံးသားထဲမှာစောစောကလည်းတယ်လီဖုန်းအလင်းလောက်နဲ့ပြီးမသွားတော့ဘူးလက်နေတံမီအလင်းလုံးပဲထိန်ပြီးတော့လင်းသွားပါဟုတ်ပြီလားအဲ့တော့အဲ့ဒီအချိန်မှာအလင်းကိုရလိုက်တာနဲ့အလင်းသည်ကိုယ်ကိုဆူညောင်းကလေးကိုလည်းကာကွယ်ပေးနိုင်တယ်လို့ကိုလိုရင်းတဲ့အရာကိုလည်းဘက်နဲ့ဘက်နဲ့ဘက်နဲ့မြင်မသွားဘူးလားအဲ့တော့ကိုကျင်နဲ့မသွားဘူးကြီးစရာပြောအောင်ခုတနည်းအဖက်ဘုံဘုံတို့ကြုံပြီးဘုံဘုံတို့ညမိုးကြုံပြီး9နာရီခွဲ10နာရီလောက်မကွင်းတိန်လို့လည်းမရလဲဘုံဘုံပြောပြတယ်ဟိုအရင်ကလေးတွေကလည်းကြီးလာပြီလို့ကိုကတော့ကလေးလို့မြင်တာအသက်ညာ73နှစ်ဆိုဘရိုဒီကာတော့ဒီဘက်ကကြီးတော့ဒီဘက်ကကြီးတော့အစိမန်းတော့ကြီးလာကြတော့နာမည်နဲ့ကြရင်တော့ငါနာဝတ္တနီယာလေးတော့စီစဉ်မှဖြစ်မယ်လို့ဟိုဒီလိုယောဂါတွေလည်းဘာမှမသိညာမှာသူများစီမှာလည်းတော်ပြီးအကြံကြီးနေလို့မကောင်းတော့ဘူးလို့ကလေးတွေလည်းလွတ်လွတ်လပ်လပ်ဒီနိုင်ငံသဘောရနေကြမှာလို့အဲ့ဒါဟိုကရန်ကုန်ကကြောက်တဲ့ဗမာတွေကဆရာတော်နဲ့ဟိုအင်းဒီပိုင်းကြီးလိုက်လေတဲ့တပည့်တော်လည်းအဲ့ဒါဆိုအဲ့ဗမာအင်းတလုံးတော့ဝင်လိုက်မှာဘာညာဆိုတော့သူကပြောလိုက်တယ်မှာကိုကတဏ္ဍကပ်လာပြီးတော့အေးပါတော့နင်းကြီးပဲအကုန်လုံးမလုပ်ပါနဲ့လို့အားလည်းပဲထဲ့မှာမောလို့နင်းတို့အလုပ်လုပ်ရင်တော့ကောင်းတာပါပဲ။ရတယ်လေးနဲ့ပုံမစင်ချမ်းသာဆိုလုပ်လိုက်ပါဆိုတော့အဲ့ဒါနဲ့အိမ်ရှာတာပေါ့ဗျာ။အိမ်ကြည့်တော့သူတို့လည်းမရတယ်ဗျာသူတို့လည်းမရနဲ့။တလို့ရှိနေတော့ကြည့်ကြပါဦး။တွားကြည့်တော့၈နာရီခွဲ9နာရီလောက်ရှိနေပြီ။တိတ်မှမမောင်သေးတာ။ဘွာတော့ခွဲတော့မောင်တော့မကွေးနေရနောက်ထဲကိုမကားကားကရတဲ့ကောင်းနေတဲ့အာဒရိုင်းဝေးလေးကောင်းတယ်ဆိုသွားကြည့်တယ်ကျတော့လည်းအင်ဂျင်ရမရှိဘူးအင်ဂျင်ပိတ်တယ်နောက်ထဲကိုသွားကြည့်တာကြည်လဲကြည့်ရောကျတော့ကြည့်ကောင်းနေလို့ရှိတယ်မသူတကမာမခင်ပါလို့သူ့လက်ထဲမှာလက်နေတမီမရပါလား तू ကထိုးလိုက်တော့တော်တော်လင်းတယ်ဟာခွေးကြောင့်သောင်းအင်ဂျင်နာမီတင်းမကောင်းဘူးသူ့ရှိခွေးမလို့
ဖေဟုတ်လို့ तू လမ်းထိတ်လိုက်နေ तू ထိုးနေပြောတော့ driveway ကနေပဲနောက်ထိုးသွားဟောလို့လင်းလိုက်တဲ့လမ်းနေတယ်မီဘာလမ်းနေတယ်မီလည်းမသိဘူးပြောတော့ကြောက်ကြောက်နဲ့ကြားတာပြောရင်ကတယ်လီဖုန်းအလင်းလောက်ပဲထွန်းကြီးရင်တယ်လီဖုန်းအလင်းလေးပဲနင်းတယ်ဆိုမယ်လို့ तू နဲ့လိုက်တဲ့ area အတိုင်းကိုယ့်ကိုရှင်းရှင်းလင်းလင်းမမြင်ရဘူးအဲ့ဒါစင်မြင်လာတဲ့လက်နေတမီလို့အလင်းမျိုးထွင်းရင်တော့လက်နေတမီနဲ့လိုက်တဲ့ area မျိုးအလင်းရဲ့အရာလားကိုယ်မသိဘူးအေးဒါကြောင့်ပြောချင်တာကမိမိစိတ်ထဲမှာတရားလေးနာပြီးတော့အင်းဒီလောက်လေးနဲ့ရှင်းတတ်နေမယ်ဆိုရင်အကျိုးမဲ့တော့မဖြစ်ဘူးတရားကနေပြီးတဲ့အသိဉာဏ်တွေရလိုက်တဲ့အတွက်တယ်လီဖုန်းကပြီးလိုက်တဲ့အလင်းရောင်တော့ကတော့တယ်လီဖုန်းပြီးတော့ကိုရလိုက်တယ်လို့ပဲပတိသရတွေသိဒါနသီလတမာတိပညာဘုရားကိုဘလို့ရှာရတယ်ဆိုရင်နိလန်းတွေတော့သိမသွားဘူးလားသိပါပါဘူးအေးလည်းနေတယ်လို့ပဲတဲ့နောက်တစ်ဆင့်မြင့်တဲ့အလင်းမျိုးလိုချင်တယ်ဆိုရင်တော့စောစောပြောလို့ပဋ္ဌာန်းယွတ်တာပိယွတ်တာဂုံတော်ဘွားတော်ဆွဲဆွဲမြဲမြဲလုပ်ပြီးတော့လုပ်ကလေးကပြီးအောင်လုပ်တာမျိုးမလုပ်နဲ့တောင်းကြီးလုပ်တာမျိုးမလုပ်ပဲနဲ့လေစနေရယတမာတိထူထောင်တဲ့အနေနဲ့ဂုံတော်ဘွားမှာဆိုရင်တမာတိတည်အောင်ဘွားအဲ့လိုမျိုးကိုဘုရားကိုပူဇော်တဲ့အနေနဲ့ဘွားမှာပူဇော်တဲ့အနေနဲ့ပဋ္ဌာန်းယွတ်မှာဆိုရင်ပူဇော်တဲ့အနေနဲ့ဘုရားစီစိတ်ရောက်အောင်ပို့ပြီးတော့ယွတ်အဲ့လိုသာယွတ်ရင်အဲ့ဒီတမာတိကြတော့တဲ့စောစောကလက်နေတမီအလင်းလိုပဲပို့ပြီးတော့အလင်းအားကောင်းလာတယ်လို့ပဲအဲ့ဒီတရားကိုစူးစူးဆိုင်ဆိုင်ယွတ်နေစူးစူးဆိုင်ဆိုင်ပွားနေကိုယ်စိတ်ထဲမှာနှစ်သက်တဲ့ပီတိတွေအားကောင်းလာနေမယ်ကိုယ်စိတ်အေးချမ်းတဲ့ပသက်တိတွေအထင်ရလာနေမယ်ကိုယ်စိတ်ချမ်းသာတဲ့ဒုက္ခအထင်လည်းရလာနေမယ်အဲ့ဒီကနေရက်မသွားသေးဘူးပီတိပသက်တိဒုက္ခဧကကတာဆရာကြီးဟောလျာပီတိဒုက္ခဧကကတာဘာအင်းလာနေလဲဆန်းအင်းလာအဲဒါကြီးတော့ဘိဓမ္မာသမတ်တန်နေဇာယနိုင်တဲ့အင်းလာပိဋိဒုက္ခပိဋိပတ္တိဒုက္ခဒီကပိဋိနိတ္တလာပြီပတ္တိကိုစိတ်ဒီအေးချမ်းလာဘာဘူးမသိမရှိတော့ဒုက္ခကိုစိတ်ချမ်းသာလာပြီဆိုရင်ကိုကပဋ္ဌာန်းယွနေလေကိုကခုံတော်ပွားနေဆိုရင်အဲ့ဒီနေရာမှာပဲတမာတိကတီတီတီသွားလိုက်တာဘလောက်ထိတည်နေလဲဆိုရင်ဆံရတဲ့အထိအကျိုးရနိုင်တယ်ခွာရတဲ့အထိဆံရကဲဒါဆိုရင်တဆင့်မြင့်လာတဲ့အကျင့်ဒီတဆင့်ကြီးမားတဲ့အကျိုးကိုရလာမရလားရပါပြီ။ဒါကြောင့်ဘုံဘုံကုဏကပြောတယ်ဘဝမျက်မှောက်ဘာလို့ရမလဲ။ဓမ္မအလင်းရောင်ထုံးပြောင်ပါစေ။အဲ့ဒီဓမ္မအလင်းရောင်တွေထုံးပြောင်လာသည်နဲ့တကွကြံတဲ့အရာတွေပေါ်မှာဥပိ္ပခာတွေပြုတ်နိုင်လားမပြုတ်နိုင်လား။ပြုတ်နိုင်ပါဘူး။ပြုတ်နိုင်လာတယ်ကြံတော့လေကြံတဲ့သေသွားတဲ့လူမပြောနဲ့ရှင်နေတဲ့လူတော့သာသမီတွေအစကအမစကငါငါလုံးငါလုံးအကုန်လုံးကိုဥပိ္ပခပြုပြီးဒီဓမ္မနဲ့ပဲနေကျင်တာနဲ့စိတ်တွေအများကြီးပေါ်လာနေတယ်။ဘာမှလည်းမလုပ်ဘူး။အဲ့ဒီကနေတဆင်သွားမိဂလုကိုဖွင့်လိုက်တော့အခုတခါလုံးကြီးလင်းမနေဘူးလား။ဟောတမတဘာဝနာအလင်းကတဆင်မြင့်သွားတဲ့အလင်းကြတော့မိဂလုဖွင့်တော့တခါလုံးလင်းသွားတယ်လို့ပဲ။အဲ့ဒီမိဂလုကဘယ်မှာဖွင့်ရမလဲဆိုရင်ဟောဒီကိုရာထားတဲ့ရုပ်နဲ့ပဲဟုတ်ပြီလောကအလင်းရောက်လောကတယ်လီဖုန်းအလင်းရောက်လောကရဲ့သဘောတွေမြင်ရသလိုတမန္တဘာဝနာကြောင့်ဇာယင်ကရတဲ့အထိအလင်းတွေမြင်ရသလိုငါရံထားတဲ့ခန္ဓာ၅ပါးယုံနာတရားကိုမိကလို့ဖွင့်တယ်လို့ငါဖွင့်လိုက်မယ်။ဘာနဲ့ဖွင့်မလဲ။မဟာတတိပ္ပဒဝိပဿနာတရားနဲ့များပေါ်ရပေါ်ရမပြတ်မလတ်တတိကရှုမှတ်ပြီးငါနေလိုက်မယ်ဆိုရင်တော့အိုးမိကလို့ဖွင့်တော့တစ်ခါလုံးထိန်းနေသွားလို့ပဲငါရာသတဲ့ယုံတရားနံတရားသည်ယုံနဲ့နံပဲရှိတဲ့အဟုတ်အမှန်သိလာလိမ့်မယ်ယုံနဲ့နံကိုဆက်ရှုလိုက်ပြန်တော့လေယုံကလည်းပဲဖောင်းသွားတဲ့ယုံတရားကလည်းဖောင်းရင်ဖြစ်ပြသွားဖြစ်ပြသွားအသိပေါ်လာတဲ့ယုံတရားပင်ယုံပြန်ဖြစ်သွားပင်လေးယုံကလည်းဖြစ်ပြသွားဖြစ်ပြသွားအိုးဖောင်းယုံပင်ယုံကြီးမလို့ပျောက်ချုပ်တည်တာနောက်ဆုံးပျောက်ချုပ်သွားတဲ့အထီကိုသိသွားပြီဆိုတဲ့အခါကျတော့တခန်းလုံးလင်းသွားတယ်လို့ကိုယ်ယုံနံမှာအဟုတ်အမှန်သိသွားတဲ့အောင်မလီကြောကြောဆိုပေါ်အမလီငါကိုစန်းဒီတယောက်တည်းသိတယ်အောင်မလီအရာအားလုံးကဒုက္ခရုပ်အလောင်းကြီးကြံမှသိတယ်လို့ထင်တာတကယ်ဉာဏ်မျက်စိနဲ့မြင်သွားတော့ဟောဒီခန္ဓာမှာစက္ကနဲ့မွေးလိုက်သေးလိုက်ဖြစ်လိုက်ပြန်လိုက်ဖြစ်လိုက်ပြန်လိုက်မွေးလိုက်သေးလိုက်ဒါတွေပဲအတုလုံးပဋိလုံးပြန်နေတာပဲရုပ်အလောင်းမကြံငင်တဲ့ကစက္ကနဲ့တတိကပ်ရင်မွေးခြင်းသိခြင်းနဲ့စက္ကနဲ့ဖြစ်မနေဘူးလားဟောအဲ့ကြတော့ညာအလင်းကပွင့်လင်းသွားလိုက်တာငါသူယောက်ျားမိန်းမမပြောနဲ့တတ္တဝါတိုင်း
သင်္ခါရသဘောတရားတွေစက္ကနဲ့ငြင်းတာခိုင်တာကောင်းတာမရှိဖြစ်ပြီးပြည့်တဲ့သဘောပဲရှိတာပဲလို့ဒီညာအလင်းပွက်သွားပြီဆိုတဲ့အခါကျတော့တခါလုံးလင်းသွားတယ်လို့ပဲတန်တရာတလျှောက်လုံးအထိညာအလင်းတွေရမသွားဘူးလားဘာတွေ့တာဆရာရှိတော်တည်းဘဝအကြောင်းတရားအကျိုးတရားတွေညာသူနဲ့ကိုယ်ဆုံးတွေ့ရလို့သာမီးအဖြစ်နဲ့ဆိုရင်ဆုံးမယ်ဇတိခင်မောအဖြစ်နဲ့ဆိုရင်ဆုံးမယ်ပြေပွားပြေဖို့ဖြစ်နေဆိုရင်ဆုံးမယ်တကယ်ချင်းမိတ်ဆွေဖြစ်နေဆိုရင်ဆုံးမယ်ဆုံရင်တိုင်းဆုံးမစီဆုံတာသမျှစီတနည်း क्वे ဖို့ရအတွက်ဆုံရတာပဲဆိုတဲ့အသိဉာဏ်ကဒီဖြေဓာတ်ယုံနေမဟုတ်ဘူးဒါဆိုရင်သူကငါ့ကိုအရင်ခွဲသွားတယ်လို့ငါကလည်းနောက်တူကိုခွဲရအောင်မှာပါလားငါမခွဲခင်ငါလမ်းကြောင်းအတွက်ငါဓမ္မအလင်းနဲ့တန်ត្រာကြီးကိုငါဖြတ်သွားမှဖြစ်မယ်လို့သိသွားတဲ့အခါကိုယ်တိုင်လည်းဓမ္မအလင်းနေထွန်ညှိဖို့တတိကလာလေးပဲများများကြီးထွန်လင်းလိုက်တဲ့အတွက်များများကြီးအလင်းရောင်ရတဲ့အခါမှာတန်ត្រာမှာတေရတာကတော့ကြောက်ပြီးခြင်းတွေခလုတ်တွေဆူးတွေနဲ့တူတဲ့ငရေတရိษံပိတ္တအသူရကေအပယ်လေးပါကြောင်းပါကြားနေတော့ဘာအလင်းဒီလန်ကအကုသိုလ်ကအဲ့ဒီလန်ကအပယ်အပယ်မသွားနဲ့ဘလောက်ဟောဟောကိုကိုယ်တိုင်ဉာဏ်မျက်စိနဲ့ပွင့်လင်းတဲ့ဓမ္မအလင်းမှမရှိရင်မြင်မလားအေးကိုယ်တိုင်ရှုမှတ်နေတဲ့ဝိပဿနာဓမ္မအလင်းကြတော့အရာအလုံးဟာဖြစ်ပြီးပြတ်ပါပဲဖြစ်ချင်းပြတ်ချင်းကင်းတာကနိဗ္ဗာန်ချမ်းသာပဲနိဗ္ဗာန်ချမ်းသာရဖို့ဆိုရင်ငါသည်ဒါနလည်းအချိန်ကအုံမြပါရမယ်သီလကိုလည်းမဖောင်ဒေးရှင်းရတစ်စင်းမြင့်နဲ့ကိုယ်တိုင်အနေနဲ့ကောင်းအောင်ကြည့်ရမယ်ဩတမဒဘာဝနာနဲ့ဝိပဿနာအထိအပေါ်ပိုင်းဖြစ်တဲ့တရားတွေနဲ့တွားရင်တော့ငါရဲ့ဘဝသည်ဒီဘဝမှာငိုခြင်းရေခြင်းတွေနဲ့အချိန်ချင်းကြုံနေရပေမဲ့လို့တစ်ဆင့်နဲ့တစ်ဆင့်မြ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 င့်သွားပြီးတော့နောက်ဆုံးငိုခြင်းရေခြင်းဖြစ်ခြင်းပြက်ခြင်းပြုံးခြင်းမဲ့ခြင်းဘာမှမရှိတဲ့တန်တိတုကနိဗ္ဗာန်အလင်းအထိဟောဒီဓမ္မကငါ့ကိုပေးလိမ့်မယ်လို့ကိုယ့်အကောတတိကတ်လိုက်ရင်ဘဝထဲမှာဓမ္မအလင်းသည်ထွန်ညိတယ်လားမထွန်ညိတယ်လားဟေးအဲ့ဒါကလည်းပဲထွန်ညိတယ်ပါတယ်ခင်ဗျာလို့သိယုံနေနဲ့ရမလားလက်တွေ့ထွန်ရမှာလက်တွေ့ထွန်ရမှာဘုံဘုံတော့ကလေလောကနဲ့အဆိုးတွေနဲ့ကြုံပြီးဆိုရင်တော့ဓမ္မကိုတတိယကြတာများပါတယ်သို့တော့လောကနဲ့လေညင်သွားပြီးဆိုရင်အခုပဲကြည့်လိုက်လေမြန်မာနိုင်ငံရောဒီမှာရောကိုဗစ်ကပြတ်သွားပြီလားပြတ်သေးပါမပြတ်သေးဘူးလို့မတ်စတေးနေရတော့နှာခေါင်းလေးကနေလေပင်အောင်ရောက်သွားအဲ့တော့ပြောချင်တာကတို့ကဥလောင်တဲ့အချိန်မှာဓမ္မသာဝေကရပြီးတော့အော်အော်နဲ့ဖြစ်နေတာနည်းနည်းလေးညင်သွားပြီဆိုရင်အခုကိုဗစ်လို့ဟာလားကိုဗစ်ကပျောက်မသွားသေးပြီမဲ့လို့ကိုနှာခေါင်းကမတ်စကတော့ဖုန်ကြီးရအစရှိသေးလားမရှိတော့မရှိတော့အဲ့တော့ပြောချင်တာကအဲ့ဒီလိုမျိုးလုံးလုံးမရဘူးစောစောပြောတဲ့စကားလေးသုံးခုကိုအမြင်နဲ့အာယုံပြန်ပြရတယ်။ဩဖခင်မိန့်တာလေတို့ရဲ့ပိုင်ဆိုင်မှုစီးပွားချမ်းသာတွေဟာခဏလေးပဲတတန်းတူတူလေးပဲသူတို့သဘာဝကြောင့်ပျက်စီးမင်းငါတည်သွားလို့ခွင့်ရတယ်ခွင့်ရမယ်။အာအဲ့ဒါနဲ့မဟုတ်ဘူးငါရတာတဲ့ယုံနာခန္ဓာလေးပဲခဏလေးပဲလူ့ဘဝတတန်းတူတူလေးဆိုတော့ဘလောက်တူတူလို့ပြောမရဘူးလီလာညာလာဖခင်ဘလောက်တော့ဟောတာလဲကိုယ်တော်လက်မဆန့်မီဆန်သောလက်မကွေးမီတော့တည်သွားနိုင်ဆိုတဲ့အတိုင်းငါတို့ရှိမှပဲအလီဆုံးမှဒီနိုင်ငံဟိုနိုင်ငံမှာတည်သွားတဲ့လူတွေအများကြီးအဲဒုတိယအထက်မှာအချိန်မီးပါနေတာပေါ်လို့တတိကပ်ပြီးရင်ဟုတ်လားငါအချိန်မီးတည်မယ်ပြီးအပြည့်ကျုံနေတယ်မကျုံငင်လေးမှာတော့ငါဘဝထဲမှာစောစောကဘုန်းကြီးခေါ်တဲ့ဓမ္မအလင်းငါစပြီးတော့ထွန်းလင်းအောင်လင်းအောင်ပြောင်းအောင်လုပ်မရတော့မင်းဘလို့လဲမလဲတရားနိုင်တယ်လေလို့တရားနာပြီးတော့ဓမ္မအလင်းကိုစပြီးတော့ဖွင့်မင်းအာသမထဘာဝနာပွားနိုင်ပထမင်းဒီဆွေယူနိုင်တယ်လို့ရုပ်ပြီးတော့သမထဘာဝနာအလင်းတွေဖွင့်မယ်အယုဏခန္ဓာကိုမာသတိပဋ္ဌာန်နဲ့မှန်ပြီးတော့အလင်းဖွင့်နိုင်တဲ့သူကယုဏခန္ဓာကိုဝိပဿနာအလင်းနဲ့ဖွင့်မယ်ဘယ်အလင်းဖွင့်သူ့အလင်းနဲ့တူတော့ကိုယ်ကိုလမ်းကြောင်းအမှန်ပေးနိုင်တာမပေးနိုင်လားနေတတ်တဲ့တရားတွေအဲ့ဒီအလင်းကကိုယ်ကိုပြားလိမ့်မယ်ဖြည်သာတဲ့ဖြည်တတ်တဲ့တရားတွေပြားလိမ့်မယ်တည်ရမယ်တနည်းကြရင်လည်းကြောက်ကြောက်လန့်လန့်ငိုကြရင်ကတည်စရာမလိုတော့ဘူးလေ။အိုးငါတက်တလုံးမှတ်ထားတဲ့ဓမ္မအလင်းတမထဘာဝနာတွေရှိတာပဲ။တမထဘာဝနာကိုကြိုက်တဲ့လူကတမထဘာဝနာခုံတော်ပွားရင်ပဋ္ဌာန်းရရင်တည်သွားလို့မရဘူးလား။
ဝိပဿနာကြိုက်တဲ့လူကဝိပဿနာပေါ်ရပေါ်ရခံစားနေရတဲ့ဝေဒနာမှာပဲတတိကဖြစ်ပြမြင်အောင်ရှုလိုက်တာနဲ့ဝိပဿနာအလင်းနဲ့ပဲတည်တတ်တဲ့လူအထိဖြစ်သွားလိမ့်မယ်။အဲ့ဒီမှာပါရမီရတဲ့တပြည်တပြည်နဲ့ပြည့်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 လာလုံရင်လုံရင်နဲ့တွန်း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 လာလို့ပါရမီပြည့်ချိန်ညာရောက်ရင်တော့သောတာပန်လောက်နဲ့အနိမ့်ဆုံးလေးတည်သွားရင်တော့အတိမြတ်သူတယောက်ဖြစ်ပြီ။အရိယာနဲ့ပဲရောက်မှတော့ရပါတဲ့တရားတွေပြန်ကြအောင်မကြတော့အထက်တက်သွားတာပဲရှိမယ်အဲ့ဒါကြောင့်ပြောချင်တာကတော့ဘဝထဲမှာဓမ္မအလေးအောင်ထွံ့မြောက်ပါစေသဘောပေါက်ပြီလားနားလည်ပြီလားကဲဒီလောက်ဆိုရင်ကျင့်တတ်ပြီလားကျင့်တတ်ပါပြီလေသမင်းစားကြအောင်မဖုံးကြီးကဘိုက်ပြပြီလားဟုတ်လားအဲ့ကြောင့်အနည်းချုပ်ပြောရရင်ကြော့ကြော့အဓိကသဘောပေါက်ပြီမဟုတ်လားအဲ့တော့လွမ်းလာလည်းမလွမ်းရအောင်မပြောဘူးချစ်တာလည်းမချစ်အောင်မပြောဘူးပြောကျင်တာကတော့သူရှိရသွားတာကငါ့ကိုဓမ္မအမွေတွေနေရအောင်ယူလို့ပြောခဲ့တာနဲ့အတူတူပဲလို့ကိုယ့်အကောတတိကပ်ပြီးရင်တရားကိုများများနားပါနားတဲ့အသည့်တွေကိုဘဝထဲမှာလက်တွေ့ကျင့်သုံးပါသမထဘာဝနာဝါသနာနဲ့သမထဘာဝနာအချိန်မီနိုင်သမထဘာဝနာကျင့်သုံးဝိပဿနာဝိပဝနာအသည့်သွားနိုင်လို့ဝိပဿနာတက်မှတ်ခြင်းနဲ့ဝိပဿနာကျင့်သုံးနဲ့အဲ့ဒါကကိုယ့်ရဲ့ဒီဘဝမှာကြုံနိုင်တဲ့သောကဒုက္ခပရိဒေဝစားတဲ့ရောက်နေခြင်းတွေနဲ့တူတဲ့လောကရန်အဆိုးတွေကိုလည်းဘယ်လိုလွတ်အောင်ရှောင်းရှောင်းလို့မရလို့ကြိုရင်လည်းဘယ်လိုမျိုးနေရမယ်ဆိုတဲ့အလင်းတွေပြပါလိမ့်မယ်။တန်တရာခကြီးမှလည်းအပင်၄ပါးတကားပေါက်ကိုမရောက်စေဘဲနဲ့လူနန်းလေးပါသုံးတန်ချမ်းသာလမ်းကြောင်းကိုပဲဟောဒီဓမ္မအလင်းကကိုယ့်ကိုပို့ဆောင်ပေးပါလိမ့်မယ်။ဒါကြောင့်အားလုံးဘဝထဲမှာဓမ္မအလေးအရာဖွံ့ပြောင်းရပါစေလို့တိုက်တွန်းရင်းနဲ့ဒီကသာလေးပဲရွတ်ပြီးတော့တရားသိရအောင်နော်ဣဒရာဣဒနာဒိညာဣဒရာဣဒဇီဝိတံဣဒရာဣဒရာသောညတဝါဒီပံဂိရာထပန္တိတော်သာဓုနှလုံးပြောပြောင်းသူတော်ကောင်းတို့တဏ္ဍဝသင်တို့ပိုင်ဆိုင်ထားတဲ့စီဝါချမ်းသာမှန်သမြတ်တို့ဒီ၎င်းဒိညာဝသင်တို့ပိုင်ဆိုင်ထားတဲ့စဘာစားတဲ့ကောင်းပင်ဒီနန်တို့ဒီ၎င်းဣတရံဒီရှိမောတတံအဖြစ်အလုံးစုံတို့တောင်းတပါပြီဟိသေသံထိုစကားမှန်လာပါပြီဣဒံမသမိန်လောကီဤလူလောကလူဘဝကြီးတဲ့၌ဇေဝိတံမိအသက်ရှင်နေထိုင်ဝင်ရခြင်းသည်လည်းပဲဣတရံတကယ်ကိုပဲသတ္တံတို့တောင်းလပါပေ၏ဘေကဝေပရိသတ်လေးပါးချစ်သားချစ်သမီးတို့ဣတိဣသောပါတိတော်အကောက်အစိုးအကြောင်းအကျိုးကိုခွဲခြားသည်မြင်ပညာရှင်ဖြစ်တဲ့သူတော်ကောင်းသည်ဣတရံငါရထားတဲ့လူဘဝဆိုတာခန္ဓာလေးပါလာရင်တော့ဣတရတော်ညာဖြင့်တည်တည်သဝင်စင်ခြင်းပြီး၍ဒီပံအဲ့ဒီဘဝတတံတို့လိုထဲမှာဖြင့်ဓမ္မဆိုတဲ့အလင်းရောင်ကိုကိရာထာနေတိုင်းညာတိုင်းအချိန်တိုင်းမှာကောင်းစွာမသွေထွန်းလင်းအပ်ပါပေ၏ဣတိလိုဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝဇာကရုဏာရှိသောမေတ္တာအားဖြင့်မိန်ကြားတော်မူခဲ့ပါပေသတည်း။အာရုအာရုအာရု။ဒီစချောင်းမှာခလိုက်